ကယ်ရီယုစ်ကိုတရှိနေကြတဲ့နီကိုရီအားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့မှာတော့ဒါဆရာလူမြတ်ကျော်တို့ရဲဘော်ရှန်လေတို့ကိုစီရုံးနေပြီးတော့မှာခုဖြစ်ဖြစ်နေတဲ့နိုင်ငံအချင်းချင်းလေးပေါ့နော်အဲအနောက်ပိုင်းတိုင်းစစ်ဌာနချုပ်ကိစ္စနဲ့ပတ်သက်ပြီးတော့သုံးသပ်ပေးတဲ့ဗီဒီယိုဖိုင်လေးရဲ့နောက်မှာတော့ကျွန်တော်တို့ဒါလွန်ခဲ့တဲ့ရက်တွေကမှပြန်နှံသွားတဲ့ကျွန်တော်တို့တော်လိုင်းရဲဘော်တွေစိတ်ထီးဥဖရားကိုဖူးညွှန်ခဲ့တဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဒါကြောင့်ကိုစီရဲ့သုံးသပ်ပေးတဲ့ဗီဒီယိုဖိုင်လေးရဲ့နောက်မှာတော့ကျွန်တော်တို့ခုကရရင်းနေပြီးတော့မှာတရုတ်နဲ့ဆက်ကိတ်တွေအလုံးကိုပိတ်သိမ်းလိုက်တဲ့ဆိုတဲ့သတင်းအပါအဝင်ဒီတင်လေးတွေကိုကျွန်တော်တို့ဆူစီပြီးတော့တင်ဆက်ပေးခြင်းဖြစ်ပါတယ်ဆိုတော့မကြည့်ရသေးကျွန်တော်နဲ့အတူလိုက်ပတ်ချုပ်ပေးကိုချင်ပါတယ် Let's go ဒီနေ့တော်လန်ရင်းဟာနောက်တစ်ဆင့်တိုးလို့လာနေပါဘူးစကိုင်းတိုင်းရဲ့အကြီးမားဆုံးသောအောင်ပွဲတစ်ခုကိုတင်ပြမှာဖြစ်ပြီးငကားတက်တော်ချီလာပြီလို့ပြောလို့ရတဲ့အချိန်နောက်တစ်ခုကရုပ်မာမှုအပေါင်းတရဘူးစောင်းနဲ့သွေးစွန်းနေတဲ့လက်နဲ့လက်ဆွဲနှုတ်ဆက်ပြီးအယူကိုပုံမြောက်ခီးကြောက်ကောက်ဆောင်ဆောင်ရွက်ပေးခဲ့တဲ့တေးဦးနဲ့ပတ်သက်ပြီးတုတ်ပြန်မှုတွေစတင်ဆောင်ရွက်လိုက်ပါဒါရင်အဖလန်ဖလန်မင်းတက်အခြေအနေတွေလည်းပေါ်ဝင်မှာဖြစ်ပြီးတော့စလိုက်ကြရအောင်ဒီနေ့မှာစကိုင်းတိုင်းပလဲပုန်နဂါရဲ့တက်ဘီအန်အရီနဂါတက်တော့ပလဲမြို့သိမ်းတိုက်ပွဲကိုဥဆောင်ဆင်နွှဲနေပါတယ်။မာမိတ်အင်အားစုတွေနဲ့ရင်းမာဝင်ခရိုင်ထဲမှာရှိတဲ့တပ်ဖွဲ့အသီးသီးပါဝင်တယ်လို့ကျွန်တော်တို့သိရပါတယ်။အဲဒီမှာဝန်တာပြာကောင်းတဲ့တရင်ကတော့တချို့သောပကဖရီလေးဘူပေါင်းပါဝင်ဖြတ်ပေးနေတယ်ဆိုတဲ့တင်းဟာကျွန်တော်တို့အင်မတန်ချက်သိမ်းထားရဝမ်းသာရညီညွတ်မှုတကူပလဲမြို့သိမ်းတိုက်ပွဲဥဆောင်ဆင်နွှဲနေတဲ့ငကားတက်တော့ပါတင်းနာနေ့တွေကစတင်ခဲ့ပြီးတော့ဘင်းတော်ရီဘုံငကားတက်တော်နေတကွာမဟာမိတ်အင်အားစုတွေပါဝင်ပြီးတုံးရကြဒီနေ့ဒီပြင်းပြင်းထန်ထန်တိုက်ပွဲဝင်နေပါတယ်ဒါပြင်ပလဲမြို့ဟာချင်းမင်းမြတ်တပကံအနောက်မြောက်တိုင်းစစ်ဌာနချုပ်နမခအခြေဆိုင်ရာမုံရွာမြို့နဲ့မိုင်30ကျော်ပဲကွာတဲ့နေရာတစ်ခုဖြစ်ပါတယ်။လက်ရှိအချိန်မှာလက်ရှိအချိန်လေးကိုမပြောခင်နောက်ကိုနည်းနည်းပြန်ရစ်ကြည့်။ပလဲမြို့ဘောကအထွေထွေအုပ်ချုပ်ရေးမှုရုံးနေတဲ့ Yes Camp တွေကိုနိုဝင်ဘာ10ရက်နေ့နော်10ရက်နေ့လို့ပြောတော့နည်းနည်းစောပိုင်းမှာစတင်ဝင်ရောက်တိုက်ခတ်ပြီးပလဲမြို့သိမ်းတိုက်ပွဲမြို့သိမ်းနိုင်ရေးအတွက်ကမြင့်တဲ့ပုံစံစင်လာယဟင်းရောင်းမောင်းမြောက်များစွာဝိုင်းတွဲနေရင်ပြောင်းအောင်လေစကားတွေတော့ထစ်ကုန်ပြပြောချင်းတော့လို့လေကြောင်းပစ်ကူတွေပြင်းပြင်းထန်ထန်လုံနေတဲ့ဂျားတွေက MI35 တွေ18တွေဝိုင်းတွဲတွေနဲ့လေကြောင်းပစ်ကူမြောက်များစွာနဲ့ပစ်ကူနေတဲ့ဂျားတွေကဒီကနေ့ညက်နေပါပလဲမြို့ကိုအောင်မြင်စွာသိမ်းပိုက်လိုက်ပြီးတော့တရင်တွေရှိနေပါတယ်တရဝင်းအတီပြုတ်ချက်ကိုတော့မိမိမှာတိုက်ပွဲဝင်နေတဲ့ကျွန်တော်တို့အညာသားတွေအညာသူရဲကောင်းတွေနဲ့ငကားတက်တော်မဟာမိတ်တက်တွေကထုတ်ပြန်တရဝင်းထုတ်ပြန်မှုရင်ခုန်စွာစောင့်မျှော်ကြတည်တည်ကြကြပြောခြင်းပေမဲ့ငကားတက်တော်ပလဲမြို့ကိုသိမ်းပြီလို့ပဲကျွန်တော်ကနဦးပြောပြရှင်ပါတယ်ဘုရားတက် BNR အပေါ်ဝင်မဟာမိတ်တက်တွေအင်အားစုတွေစီလုံးညီညွတ်စွာတိုက်ခိုက်နိုင်မှုကြောင့်စကိုင်းတိုင်းရင်းမာပင်ကပလဲမြို့ကိုပထမဦးစွာပိတ်ပတ်လိုက်နိုင်ပြီလို့ဆိုရမှာပါဒါပြင်မှာလေကြောင်းပုံကျဲမှုတွေကြောင့်ပြည်သူလူထုထောင်ထဲချီပိတ်မိနေပြီးတော့ပြည်သူကာဝေးတက်တွေကတရဆက်ပြည်သူတွေကိုကဲထုတ်ပြီးတော့ဆောင်ရွက်နေပါတယ်။အဲ့ဒီမှာပလဲမြို့ဘော်ကစစ်ခွေးတိုက်အရက်သားရောင်ဆောင်ပြီးတော့စစ်ဘေးရှောင်နေတဲ့အတူရောပါနေမှုတွေရှိတယ်လို့သတင်းများရှိလာကြောင်းသက်ဆိုင်ရာတပ်ဖွဲ့တွေကစစ်စစ်နေပြီးခုနလွန်ခဲ့သောမိနစ်ပိုင်းကမှကျွန်တော်တက်လီဗန်မှာလည်းတင်လိုက်ပါတယ်။ဘော်ကတက်ကတဘောလို့သူ့ဘာရကစစ်ခွေးတိုက်ကိုဖမ်းဆီးပြီးအရှင်လက်လက်ဖမ်းဆီးရမိတဲ့သတင်းလည်းရှိနေပါတယ်။တဆရဲပြောလို့တာက
ယုတ်သိမ့်တိုက်ပွဲတစ်ပွဲကိုဆင်နွှဲရတာဟာအင်မတန်လက်နက်လူသူခရင်များစွာပုံကြတဲ့အပြင်ကိုဒီသည့်ထောက်ပံ့မှာမရှိပဲပြည်သူလူထုရဲ့လူဒန်းကုညီထောက်ပံ့မှုနဲ့ရပ်တည်နေတဲ့မြို့သားညီညွတ်ရေးအစိုးရလောက်ကမဟုတ်တဲ့တီးခြားတတ်တော်တစ်ခုပထမဦးဆုံးဥဆောင်ပြီးမြို့သိမ့်တိုက်ပွဲဆင်နွှဲမှုဟာအင်မတန်အားရချိန်ရစရာဖြစ်ပြီးဒီလိုပဲပြည်တော်ရေးဘုန်းတော်တက်ကိုဆက်လက်ညှို့သိမ့်တိုက်ပွဲတွေဆင်နွှဲနိုင်အောင်အောင်ဝဲဆက်ရောက်ပြည်သူလူထုကဘုန်းတော်တက်ရဲ့ BNR ရဲ့ page နဲ့ WhatsApp page တွေမှာတွားရောက်ကူညီဝိုင်းရံပေးကြဖို့စကိုင်းတိုင်းရဲ့အောင်ဝဲမှာအတူပါဝင်တိုက်ပွဲဝင်ကြဖို့ဘုန်းတော်ကတောင်းဆိုထားပါတယ်တက်ရဲ့တောင်းဆိုမှုပါဘုန်းတော်ကလည်းပြောဖြစ်တယ်ဆိုတော့ဒီနေ့တော့ရှုပ်ပြီးတော့တင်ပြရရင်ငကားတက်တော်ပလဲကိုသိမ့်ပြီလို့ပဲကျွန်တော်ပြောချင်ပါတယ်ငကားတက်တော်ကြီးပဲလားဆိုတော့မဟုတ်ပါဘူးမဟာမိတ်ပူပေါင်းတက်တွေအများအပြားပေါင်းပါပကပါတွေလည်းဖြတ်တော့တိုက်ခိုက်မှုမှာပါဝင်နေလို့ကျွန်တော်တို့သိရပြီအင်မတန်ကိုအားရကျင့်ရဆရာစခိုင်းတိုင်းရဲ့ကနဦးပထမဦးဆုံးအောင်ပွဲအဖြစ်ကိုတရစက်ထပ်လာမယ်အောင်ဝဲတွေသခိုင်းတိုင်းအောင်ဝဲတွေရှိလာပါလိမ့်မယ်တနေ့ကပြင်ပြတော့ဆိုင်ကအညာတော်တွေအသက်နဲ့တနက်နဲ့လဲပြီးတော့အညာမျိုးကိုပြန်ဆင်းလာနေပြီဖြစ်လို့တရားနယ်ကဒီကနေ့ထုတ်ပြန်လိုက်တဲ့အင်အားထောင်နဲ့ခြိတဲ့တင်းနှန်းဆင်းတွေဟာမကြခင်မန္တလေးကြီးထိုးဆင်းလာမလားပြည်ဦးမြို့ကြီးထိုးဆင်းလာမလားဆိုတဲ့ကိစ္စကတော့မလာဖတ်စစ်တဲ့အကြံဖတ်တက်ကတန်ပုတ်ပြီးယူပြီးဆောက်မြော်ကြလို့ပဲကျွန်တော်ဒီနေရာကနေတိတိကျကျပြောကြလိုက်ပါတားပြင်ပါမနေ့ကကျွန်တော် Telegram မှာပဲကျွန်တော်ပြောပြလိုက်ပါတယ် BNR ရဲ့တက်တော့ကိုကဲရေးမှုမောင်ဆောင်ခကိုရံကျင်တဲ့တရင်က KB နဲ့190ကျ KB နဲ့မှာ190ကျတက်ဆဲထားတဲ့ကုလို့စိတ်စခန်းကိုအပြည့်အပြည့်သိမ့်ပတ်လိုက်ပါတမဟာတမ6နည်းမြေတွေကမကြခင်နေမကုန်ခင်မှာဘာတွေဖြစ်လာမလဲဘာတွေလုပ်လဲဆိုတာကရင်ခုန်စရာအင်မတန်ကောင်းတယ်ထုတ်ပြောလို့မရလို့မပြောပါဘူး2025နှစ်ဦးပထမဦးဆုံးလာရီမှာအင်မတန်ပြောင်းလဲနိုင်တဲ့အချိုးအခွင့်ကြီးတွေကိုမြင်ရမှာဖြစ်ပြီးတော်လန်ရေးအောင်လန်တော်တလူလူလွင့်မဲ့ကာလလို့ပြောလို့ရမယ့်အခြေအနေကောင်းတယ်ဒီကနေ့ရှိနေပါအဲ့ဒီမှာထူးခြားဆုံးနဲ့ကျွန်တော်ကနဦးပြောတာဆိုလို့တင်းကိုစတင်တုတ်ပြန်ပြီဆိုတဲ့ကိစ္စလေးမပြောခင်ရှင်းပြီနဲ့ဖလန်ချင်းကဝေးတက်တယ်ချင်းပူပေါင်းတက်တယ်ရ73ရက်နေမှာဒီကနေ့မှာဖလန်မျိုးတစ်ခုလုံးပြီးပါတိမ့်ပိုက်လိုက်ပြီအရာရှိစစ်တီ42ဦးလနဲ့ချအညာခံဖလန်းမေးကခလာရနစ်68တရင်တော်ဘန်ဂါတိပောက်နေပြီးတော့ဖလန်းမျိုးတစ်ခုလုံးနှီးပါထမှန်ထိန်ချုပ်လိုက်ပြီးမင်းတပ်မှလည်းပြင်းထန်တဲ့တိုက်ပွဲရှိထိုးစစ်ပါတော်လန်ထိုးစစ်ဖြစ်ပါဟိုးရင်ကာလတစ်နှစ်လောက်ကလို့ပျောက်ကြားစစ်လေးနဲ့ဟိုပြစ်ဒီပြစ်ခြေကြီးကနေဒီကနေ့ဆိုရင်တက်တောင်ကိုတို့နဲ့ဖက်စစ်တက်ကိုရမင်းပါလဲငါပါလဲလို့ကြွေးကြော်ပြီးတေးတော်တွေထွက်ခေစမ်းလို့ပြန်ပြီးတော့စိတ်ခေါ်နိုင်တဲ့အခြေအနေကိုရောက်နေတော့မလာဖက်စစ်တက်ခင်ဗျာလေမလာခင်ဗျာလေတရုတ်ပြည်သွားဒူးထောက်အတနာခံပြီးပြန်လာမှာတော့တိုင်းမှုတွေတက်မှမှုတွေယာရုကြီးကြီးတွေအပြောင်းရွှေ့ရှိကနအူပြောင်းရွှေ့မှုပြီးတော့တရင်ထွက်နေပါစလေပြောင်းနေပါနောက်ထပ်အပြောင်းရွှေ့ရှိမှဖြစ်ပြီးတော့မလာဖက်စစ်တပ်ဟာလေဒီပွင့်လင်းရာဒီမှာပြင်းပြင်းထန်ထန်ပြန်လေခုခံရမယ်အခြေမခုခံနိုင်ရင်တော့ခွေးပြင်းပြင်းပြင်းမပြင်းကျိုးစင်တို့သာစိတ်ထဲမှာရည်မှန်းထားလို့မလာဖက်စစ်တပ်နဲ့စစ်ကောင်းဆောင်စုဒီနေရာကနေပြောကြားလို့ဒီနေ့ဆိုရင်စကိုင်းအနာဘဟုချက်ကမိတော့ကြီးစလာပြီးတော့တိုင်းပြည်သုံးခု central ဆိုတဲ့အနာဘဟုချက်ကြီးစတဲ့မိတော့နေခဲ့ပြီ
ပလဲမျိုးကိုတိမ်ပတ်လိုက်တဲ့အခြေအနေဟာမြန်မာနိုင်ငံပစတဲ့အရန်ကြောက်တဲ့အညာအခြေမြန်မာပြည်အလဲပိုင်းကြော်ယိုကြီးတတိုင်းလုံးတိမ်ပိုက်နိုင်တဲ့စစ်စင်ရေးတွေဖြစ်ပေါ်လာဖို့ရဲ့အစာပြုပါပြလဲဘူးတကောအင်းနဲ့အင်းဒေါအခြေချက်ပြီးတော့မပြောလို့ဘူးဗီဒီယိုကိုတူတူတုံးတုံးနဲ့ခဏရောက်ပြောတော့မှာဖြစ်ပါအင်တာနက်တွေဈေးကြီးတယ်အဲ့တော့အချိန်တော့မှာပြောခဲ့တယ်ကနဦးပြောခဲ့တယ်တရုတ်ကိုစအန်တို့ပြီဆိုတဲ့စကားဒီနေရာမှာကျွန်တော်ထပ်ပြီးတော့ပြောပါအသိပေးပါအဲ့တော့ဒါကိုမပြောခင်မှာတေဝါနဲ့ဇက်ကိမှန်သမျှပိတ်ချပြီးဗမာပြည်ရင်းကိုတရုတ်ပြည်ကအတူစပလတ်စတစ်အတူစပစ်စီးတူတွေရောင်းနေတဲ့ခြေတွေကိုရက်တန့်လိုက်တော့ကျွန်တော်တို့ကပို့တော့ဝမ်းသာရမှာပေါ့သူကတော့လက်မတစ်ထောင်တောင်နဲ့ယင်ကော့နေတယ်ကိုလည်းဘေးကိုကျုံးကွင်းဆွလိုက်တာကိုကိုလည်းဘေးကိုလည်းဘေးကိုတိုင်းကျုံးကွင်းဆွလိုက်တာမတည်ပဲယင်တကုတ်ကလက်မတစ်ထောင်နဲ့အောင်ဝဲခံလို့ကြံနေတော့အလုံးတရာကြက်တည်တုံးလာပါတော့မင်းအောင်လိုက်ရဲ့စကားကိုတန်ရောင်လိုက်နားထောင်ပြီးတော့လုံးသမျှအကုန်မှားမဲ့တရုတ်စပြီးတော့ကျွန်တော်တို့တော်လည်ကြီးတိုင်းသားအီအောင်တက်ပြီးစပြီးတုံ့ပြန်ဖို့စတယ်ဒါလေးမပြောခင်မှာပိတ်ထားတဲ့နယ်စပ်ကိတ်မှန်သမျှကိုတရုတ်ပိတ်ကျွန်တော်တို့တိုင်းသားအီအောင်တက်ပြီးအကုန်လုံးကလည်းတရုတ်နဲ့ဇက်ကိတ်မှန်သမျှအကုန်ပိတ်ချလိုက်တော်လို့အရင်ဦးဆုံးပြောလိုက်ပါအဲ့လိုမပြောခင် KI ကချင်းလို့လည်းရတတ်မတော် KI ဟာတရုတ်ရဲ့ပြည်အားကိုမင်းပါလဲငါပါလဲငါတို့အတိုင်းကြီးငါတို့လူမျိုးတွေငါတို့အနာဂတ်နိုင်ငံတော်တစ်တီစောက်နေတာမယောင်မလဲနဲ့လာရှုပ်တဲ့တရုတ်တို့ပထမဦးဆုံးသင်ငန်းစာအနေနဲ့လိုက်စာနေဇက်ကိတ်လွယ်ချေကိတ်ကမ်ပိုင်ဒီဂိတ်တွေကိုကဲရဲ့အမိတ်နဲ့ပိတ်ချလိုက်ဖြစ်ပါတယ်။ဒါကမှထွက်ခွင့်မပေးဘူး။တရုတ်ကလူလဲဗျ။သူစီကအတူအဆတွေကြတော့မလာနဲ့တဲ့။ကိုစီကကြောက်စိမ့်တက်တော့မြေရှားတွေကြတော့ယူကျင်သေးတယ်ဗျ။မပေးနိုင်ဘူးဆိုပြီးဒီကနေ့ကဲရဲ့ဟာလိုက်စာနေဇက်ကိတ်လွယ်ချေကိတ်ကမ်ပိုင်ဒီဂိတ်တို့ကိုပိတ်ချပြီးဘာကမှပေးမဖြတ်ဘူး။ငါတို့နိုင်ငံကပစ္စည်းမင်းတို့ဘာတစ်ခုမှမရစေရဆိုတာမျိုးပဲ။မိတ်တို့ပိတ်ချလိုက်ဒီလိုပဲလက်ရှိပိတ်ထားတဲ့နယ်ဇက်ဂိတ်တွေမှန်သမျှတိုင်းသားအီအောက်တက်တွေကပြန်ပိတ်ချပြီးတတိုင်းပြည်လုံးကလည်းဒီလိုနယ်ဇက်ဂိတ်မှန်သမျှပိတ်ပြီးငါတို့နိုင်ငံကတိုင်ရန်ဇာတာနဲ့ငါတို့နိုင်ငံကအရင်းမြစ်မှန်သမျှမင်းတို့မရစေရဘူးဆိုတဲ့ဒိတ်တော်တန်နဲ့ပထမအဆင့်တုတ်ပြန်မှုစကြရအောင်ဒုတိယအဆင့်တတိယအဆင့်တွေကတော့တခုချင်းလာပါလေ။ဘိုးရက်ကကျွန်တော်ပြောခဲ့ဘူးပါ။တရုတ်ကိုပြန်လဲခုခံတုတ်ပြန်နိုင်မှုနီးနာတွေကျွန်တော်တင်ပြပါမယ်။ခိတ္တတိုင်ပင်အခြေ၄အခြေကောင်းခိတ္တစောင့်နေတာ။ဒီကနေ့ပထမဦးဆုံးတုတ်ပြန်မှုစတင်လိုက်။ကျွန်တော်စတာမဟုတ်ပါဘူး။ KI ကစတာ။တိုင်းတော့ကချင်လွတ်လပ်ရေးတက်မတော့ဟာအမိမြန်မာနိုင်ငံတော်နိုင်ငံသားကချင်တိုင်းရင်သာလူမျိုးစုပီပီအမိမြေကိုတစ္ဆာခံရင်တိုင်းဘက်ကဝင်ရောက်ဆွတ်ဖက်မှုအနာဂတ်နိုင်ငံတော်တစ်တီဆောက်ရေးမှာမယောင်မလဲတဲ့လူတက်တရခံရဲ့စကားနားယောင်ပြီးအင်အားကြီးပါတယ်စီးပွားရေးတောင်းနေတာဆိုတောင်းနေပါတယ်ဆိုပြီးလှုပ်ရှင်တာတော့လှုပ်ခွင့်မပေးဘူးဆိုတဲ့ကြောင့်ဒီကနေ့စတင်ပြသလိုက်ပါဒါကြောင့်မို့ဒီနေရာမှာ KI ကချင်းတက်တော့ကချင်းလွတ်လိုက်တက်တော့ရေဆောင်ရွက်မှုအတိုင်းပဲအမှန်ဒီ TNL လေအလ်ဟတ်တက်တော့အေးအေးနေတကွာအချောင်းတိုင်းသားတက်တော့များကလည်းတရုတ်နေဆက်ကရှိတဲ့တိုင်းသားတက်တော့များကလည်းအဓိကဝါ SSPP အစရှိတဲ့တက်တွေကလည်းတရုတ်နေဆက်ဂိတ်တွေမှန်သမျှကမာရုနိုင်ငံကပစ္စည်းတစ်ခုမှမထွက်စေရဆိုပြီးဟန်ဂျက်နီနေဆက်ဂိတ်မှန်သမျှပိတ်ချလိုက်ရင်တော့တရုတ်ရဲ့အာရုံနေဇက်ကိတ်တိပိတ်လိုက်ပြီဆိုတဲ့ policy ဟာကိုလေဘေးကိုကြိုးကွင်းဆွတ်လိုက်ပြီဆိုတာပုံမထင်ရှားစေမှာဖြစ်ပါနောက်တစ်ချက်ကဝေးကောက်ပွဲနဲ့ပတ်သက်ပြီးတော့
2015မှာရွေးကောက်ပွဲကိုဆောင်ရွက်မယ်ဆိုတဲ့မင်းအောင်လှိုင်ရဲ့ကလီကမာစကားကိုယုံကြည်ပြီးတိဝါထောက်ခံမယ်လို့ဆိုပါတဲ့ဒါမတိုင်ခင်မှာ KIA ရဲ့ဒုတိယဘုံချုပ်ကြီးဖွံတော်က KIA နေမြန်မာတော့ရွေးကောက်ပွဲမရှိသေးရဘူးလို့ယတိပြပြောဆိုပြီးဖြစ်တယ်လို့ KIA ကချင်းလူတွေတမရဲနိုင်ငံရေးစီဥဆောင်နှံပြမှုလိုပဲ TNL MND အရကတ်တတော် AA နဲ့တကွတိုင်သာအီအောင် KN ဒီ KNU ပေါ့အစရှိတဲ့တိုင်သာတတ်တော်အားလုံးမှလည်းငါတို့နေပြီးမှရီကော့ဝင်ဆိုတာမရှိစေရဆိုတဲ့ဒုတိယအဆင့်တုံ့ပြန်မှုထပ်လာတတိယအဆင့်မှာတော့နပြောနောက်ရက်ဒီမှာဟန်ချက်ကြီးတိုင်ပင်ကြီးလူလူနဲ့တိုင်သာတတ်တော်တော်လိုင်းတတ်တော်ရဲ့စူပေါင်းအင်အားနဲ့ငါတို့နိုင်ငံတည်တည်ဆောက်ရေးမှာလာရောက်ဆွတ်ပတ်တဲ့အိနီဂျင်နိုင်ငံတစ်ခုထံကိုပြန်လည်ခုခံတုတ်ပြန်မှုပဲစူးစားနေတာမယောသားသောစိတ်တစိုးတစည်းမှမရှိဘဲကိုယ်နိုင်ငံကိုယ်နေကိုယ်တမင်းကိုစားပြီးကိုယ်နိုင်ငံတည်ဆောက်နေတာကိုလူသက်ကောင်းတဲ့ပေါင်းကြီးသွေးစွန်းတဲ့လက်နဲ့လက်ဆွဲနှုတ်ဆက်အယူကိုပုံမြောက်ခြင်းနဲ့အိမ်ကြီးဂျင်းကောင်းမဟုတ်တဲ့နိုင်ငံတစ်ခုအတွက်ကျွန်တော်တို့ခုခံတုတ်ပြန်ခုခံတုတ်ပြန်မဲ့နီးနာပြီးအစင်ချင်းဖြစ်ပေါ်လာမယ်ဆိုတဲ့အကြောင်းကြောကြလို့ဒီနေ့တရင်ကြီးရဲ့အချုပ်တုံးတက်မှုအပြင်ပြောတော့အားဖြင့်ပါတော့ခေချောင်းပြီအချုပ်အနေနဲ့နဂါတတ်တော်ပလဲမျိုးကိုသိမ့်ပိုက်ပြီးဘီရန်ရဲပူပေါင်းတပ်တွေရဲ့ပလဲမျိုးသိမ့်တိုက်ပွဲကြီးကိုတတိုင်းပြည်လုံးကပြည်သူလူထုတရလုံးကဝင်းရံအားပေးပြီးငွေတက်နိုင်ငွေနဲ့လူတက်နိုင်လူနဲ့စိတ်တက်နိုင်စိတ်နဲ့ Facebook စာမျက်နှာတွေကတွားပြီးတားလို့ရေဂယုစိုက်ကြပါဘုံနဂါရေဂယုစိုက်ပေါ့အောင်ဝဲကိုရမယ်လို့အမေတို့ယုံကြည်တယ်အကိုတို့ယုံကြည်တယ်ဆိုပြီးအပိစကားလို့ငွေချင်းတက်နိုင်နေတဲ့သူတွေကငွေချင်းတစုံတရာထောက်ခတ်မှုတွေတယောက်ကို1000ထောက်ခတ်ရင်အယောက်1000ဆိုရင်3000ရတယ်ဗျတတ်ပတ်တာမဟုတ်ပါလားမသိဘူးတယောက်1000ဆိုရင်အယောက် 1000 ဆိုရင်အယောက် 1000 ဆိုရင်3000 1000 နဲ့တန်းလိုက်ချီကြပါတယ်မြို့တွေမြောက်များစွာသိမ့်ပနိုင်တာဒါကြောင့်ငွေတက်နိုင်နေလို့ကငွေနဲ့လူတက်နိုင်ရင်လူတွေကတော့ပြည်နာရေးပါဝင်ဘုန်းကားတက်တော်နဲ့ရင်းမပင်ခရိုင်တစ်ခုလုံးကတော်လိုင်းတက်တွေလူတက်နိုင်ရင်လူကလူနဲ့ဝိုင်းရအတူပါဝင်တိုက်ခတ်ခြေမုံပေးကြအောင်ဝဲဟာအားလုံးအတွက်ဖြစ်ပါတယ်အောင်ဝဲဟာဘုန်းကားတယောက်တည်းအတွက်မဟုတ်ဘူးအောင်ဝဲဟာပကပတစ်ခုတည်းအတွက်မဟုတ်ဘူးအောင်ဝဲဟာအန်ယူဂျီတစ်ခုတည်းအတွက်မဟုတ်ဘူးအောင်ဝဲကိုအန်ယူဂျီနဲ့လော်ဝကြီးအုပ်လို့မရဘူးဘသူမှနှွေဦးတော်နိုင်ရေးအောင်ဝဲကိုလော်ဝကြီးအုပ်ဂုတ်ခွစီးမယ်လို့ကြင်တော့နိုင်ငံရေးကံကြီးထိုက်ပါနဲ့ကြက်စီထားခဲ့ရင်ချက်ချင်းပြင်ပါပါဆိုတော့ဒီနေ့တော့ကချင်းလိုလည်းတက်မှာ KIA ရဲ့ကျွဲဝလာတဲ့အတွေ့အကြုံစီးရေးအတွေ့အကြုံနိုင်ငံရေးအတွေ့အကြုံနဲ့စတင်တုတ်ပြန်မှုအတိုင်းပဲအချောင်းတိုင်းသာတက်တော်မှန်သမျှအတူတကွဟန်ချက်ကြီးပူပေါင်းပါဝင်ပြီးတရုတ်နယ်စပ်ဂိတ်မှန်သမျှပိတ်ချလိုက်တော့လို့ပြောရင်ငါတို့နိုင်ငံကတယန်စာတနဲ့ရင်းမိမှန်သမျှမင်းတို့တစ်ခုမှမရဘူးလို့ရရဲ့ဝုံဝဲကြွေးကြော်ရင်နောက်နေ့ဒီမှာနောက်တစ်ဆင့်တုံ့ပြန်မှုဆက်လက်ဆောင်ရွက်ကြဒီနေ့ညတော့အားလုံးကျေးဇူးတင်ဒီနေ့မှာတော့ကျွန်တော်အကြိုက်ဆုံးတုံ့ပြန်မှုတစ်ခုတွေ့ခဲ့ရတယ်ဗျာဟုတ်ပြီဘလို့တုံ့ပြန်မှုလဲတင်းနေမပြောခင်မှာအဲ့ဒီတုံ့ပြန်မှုအကြောင်းကတော့ KIA ရဲ့ပြသားတဲ့တုံ့ပြန်မှုဟုတ်ပြီကျွန်တော်တို့တရုတ်မြန်မာနယ်စပ် KIA ထိန်းချုပ်ရာလိုင်ဇာဂိတ်တွေအပါအဝင်လွယ်ချန်တဲ့ကမ္ဘာတီမြို့ကို KIA ကချင်းလွတ်လပ်ရေးတက်မတော်ကဂိတ်ပိတ်ချလိုက်ပါတယ်ဟုတ်ပြီတရုတ်ဘက်ကလွယ်ချန်တဲ့ကမ္ဘာတီဖွင့်ပေးမယ်လို့ပြောပေမဲ့ KIA ကမင်းတို့ဂိတ်တွေကိုဖွင့်ပေးမယ်ဆိုရင်တကိတ်တည်းနှစ်ကိတ်တည်းမဖွင့်နဲ့အကုန်ဖွင့်ပေးတကယ်လို့မှအကုန်မဖွင့်ဘူးဆိုရင်ငါတို့ဘက်ကဂိတ်တွေအကုန်ပိတ်တယ်ကွာဆိုပြီးဂိတ်တွေအကုန်လုံးကိုရှတ်ဒေါင်းပိတ်ချလိုက်ပါတယ်
ဒါတော်လှန်ရေးပြဒါကစစ်ပွဲဖြစ်နေတာဆိုတော့ကျွန်တော်တို့ပြည်သူတွေရဲ့အတန် KI ကြားတယ်ကျွန်တော်ပြည်သူတွေရဲ့တုံ့ပြန်မှုတရုတ်သိစေရမယ်ဟုတ်ပြီကျွန်တော်လူငယ်တွေကြိုက်တဲ့တုံ့ပြန်မှုတွေပေါ့ဗျာဟုတ်ပြီကျွန်တော်ဒီကနေ့မှကျွန်တော်မိဘတွေကိုအထူးပြုပြီးတော့တင်ပြပေးသွားမှာကအမ်တိုက်ပွဲမြေပြင်အခြေအနေနဲ့ကျွန်တော်တို့ပလဲကိုနဂါငုံနေတယ်ဆိုတဲ့သတင်းတွေကိုတင်ပြပေးမှာဗျာပလဲမှာရှိတဲ့အကြံဖတ်စစ်ခွေးမိသားစုတွေနန်းကြီးတုတ်တွေအလွန်ရောင်းကောင်းနေတယ်လို့ကျွန်တော်တို့သိထားရပါတယ်ဟုတ်ပဲဘလို့နန်းကြီးတုတ်တွေဈေးပလောင်းနဲ့ရောင်းနေလဲဆိုတာကိုကျွန်တော်ရဲ့ဗီဒီယိုအဆုံးသတ်မှာပြောပြပေးသွားမှာဖြစ်တဲ့အတွက်ကျွန်တော်မိဘပြည်သူရဲဘော်ရဲဘက်တူးချင်းစီဒိုင်းကိုစုံတီလိုက်ပါကြည့်ရှုဖို့အတွက်တရေစားဖိတ်ခေါ်လိုက်ပါစေဟုတ်ပြီကျွန်တော်နိုင်ငံအတွင်းမှာအခုစည်ရေးကာလအလွန်ကိုမြင်မာနေတဲ့အချိန်ရန်သူကိုလည်းရန်သူလို့ကျွန်တော်တို့တွေ့မြင်ရနေတဲ့ကာလကြီးပေါ့ဗျာကျွန်တော်တရုတ်ရဲ့ဖီအားတွေဘလို့ပဲလုံနေပါစေတရုတ်ရဲ့စဲကွက်တွေဘလို့ပဲသူတို့တွေတုံးနေပါစေကျွန်တော်တို့ပြည်သူနဲ့တော်လှန်သောတပ်ဖွဲ့ဝင်တွေကလုံးလုံးမှတောက်ကြီးမဆိုင်တော့ဘူးဆိုတာကိုဒီနေ့ထပ်မံပြီးတော့ပြသလိုက်ပါပြီကျွန်တော်တို့မြန်မာဗတ်ချန်းကတရုတ်မြန်မာနေဆက်ကိတ်တွေအကုန်လုံး KI A ကတခုမှကြံအကုန်ပိတ်ချပလိုက်တယ်ရှင်းရောကျွန်တော်မြင်ပါတယ်အစာပဲရှိသေးတယ်အစာပဲရှိသေးတယ်ကိုကြောင်းကိုတီးဖို့ဒီနေ့ကျွန်တော်တို့ပြောနေခြင်းဖြစ်တယ်ဟုတ်ပြီအဲ့ဒီမှာရှိတဲ့တရုတ်ရင်းနှီးမြှုပ်နှံမှုလုပ်ငန်းတွေမှာလာရောက်ပြီးတော့လောက်ကင်နေတဲ့စွတ်ပြုတ်တောက်တဲ့ကောင်တွေအကုန်လုံးကိုလဲမောင်းထုတ်နေတဲ့အခြေအနေဟုတ်ပြီသူလည်းမနေရတော့ဘူးကျွန်တော်ရဲ့ညီကိုတို့အကုန်ဖတ်ပြီးနေပြီကျွန်တော်တို့ကကျွန်တော်တို့နိုင်ငံတွင်းမှာတရုတ်စီးပွားရေးလာလို့လာမလုံးနဲ့တရုတ်နိုင်ငံသားတွေမထားဘူးလို့ကျွန်တော်တို့ကလုံးလုံးမှတခေါက်မှလည်းဟခဲ့တာမရှိဘူးဒါပေမဲ့သူတို့မြောက်ပိုးပင့်ကိုလှုပ်ပြီးတော့သူတို့အာဏာသိမ်းခိုင်းထားတဲ့အကြမ်းဖက်ဖက်စစ်တပ်ကသူတို့ကိုကာကွယ်ပေးနိုင်တဲ့အခြေအနေမဟုတ်ဘူးဆိုတာကိုတရုတ်နိုင်ငံသားတွေကောင်းကောင်းသိတယ်စပြီးတော့ထပ်ပြီးหนีကြပါပြီဟုတ်ပြီနောက်တဲ့အောင်မြင်မှုတွေကျွန်တော်တို့နှစ်မကုန်ခင်မှာအများပြောက်ကိုကျွန်တော်ရဲ့မိဘတွေတွေ့ရမှာဖြစ်တယ်။ဒါကြောင့်ကျမ်းမာရေး view site ပေးပါလို့ကျွန်တော်အမြင်မပြတ်သတိပေးနေခြင်းဖြစ်တယ်။အမ်းမြောက်မှာကျွန်တော်ဖတ်စစ်ခွေးတက်ဘာတွေဖြစ်နေပြီလဲ။ရစက်မှုအပေါင်းကိုခွေးစရိုက်ခွေးအကျင့်ခွေးလုတ်တွေကိုလုတ်နေတယ်။ကျွန်တော်တို့တကယ့်ကိုရခိုင်သူရခိုင်သားတွေအတက်လဲကိုယ်ယူမိတယ်ရခိုင်သူရခိုင်သားတွေရဲ့ဒုက္ခဟာလေကျွန်တော်တို့ရဲ့ဒုက္ခပါဆရာခွေးတက်ရဲ့စစ်ဘုံချုပ်တွေကရခိုင်မှာရှိရယ်ရခိုင်သူရခိုင်သားရခိုင်တွေအကုန်လုံးဟာအေးအေးကိုသတင်းပေးနေတယ်ဆိုတော့တတ်မှတ်ချက်နဲ့အတူတူကျွန်တော်တို့ရခိုင်သူရခိုင်သားတွေကိုအကုန်လုံးကိုတတ်ပြက်နေတယ်ဆိုတဲ့အကြောင်းကိုကျွန်တော်တို့သိထားရပါတယ်ဒါဟာဖက်စစ်တက်ရဲ့ဇယက်လက္ခဏာတွေပါဒါကိုကျွန်တော်တို့နေ့စဉ်ပြောဆိုနေခြင်းဖြစ်တယ်။ဟုတ်ပြီ။လက်ရှိအချိန်မှာလေကြောင်းတစ်ခုတစ်ခုတည်းကျွန်တော်အားထားနေရတဲ့အကြမ်းဖက်ဖက်စစ်ခွေးရလေကြောင်းတစ်ခုပေးနေရင်းနဲ့သူတို့ရဲ့အရေးပါတဲ့အရေးကြီးတဲ့စားစာရန်တွေနဲ့အရေးကြီးတဲ့သူတွေနဲ့အတူတူဆုတ်ခွာထွက်ပြေးနေပြီလို့ကျွန်တော်တို့တိတိကျကျသတင်းတွေရရှိထားပါတယ်။ဆုတ်ခွာထွက်ပြေးတာတောင်မှကျွန်တော်တို့ရသားပြည်သူတွေကိုလုံးလုံးမှကျွန်တော်တို့ဒါသူတို့ထွက်ပေါက်မပေးချပဲနဲ့ကျွန်တော်ရခိုင်ပြည်ထဲမှာရှိတယ်ကျွန်တော်တို့ရဲ့ရခိုင်သူရခိုင်သားကျွန်တော်တို့ရဲ့ညီကိုတွေကိုရဲဆက်ဆက်တပ်ပစ်နေတယ်ဆိုတဲ့သတင်းကိုကျွန်တော်တို့ထပ်မံပြီးတော့ရှင်တွဲလျက်ကျွန်တော်တို့ကြားနေရခြင်းဖြစ်တယ်။ဒါကြောင့်ကျွန်တော်ရဲ့မိပါပဲ။ကျွန်တော်တို့ဒါပြည်နယ်တစ်ခုကျွန်တော်နေရာတစ်ခုမှာကျွန်တော်တိုက်ပွဲတွေပေါ်ဆောင်တိုင်းပေါ်ဆောင်တိုင်းမှာကျွန်တော်တို့ပေးဆက်ရတဲ့တန်ဖိုးတွေအရန်ကိုကြီးမားလွန်းနေတို့ပေမဲ့လေဒီချိန်မှာငါတို့ရဲ့နောက်ဆုံးသောတိုက်ပွဲငါတို့ရဲ့နာကျင်မှုတွေကိုငါတို့ခါစီခံပြီးတော့ငါတို့ပြည်နယ်လွတ်မြောက်ဖို့အတွက်ငါတို့အသက်ကိုရုံးမယ်ဆိုတဲ့ဆုံးဖြတ်ချက်တွေနဲ့အတူတူကျွန်တော်တို့တိုင်းရင်းသားမိသားစုတွေအသေးခံပြီးတော့တိုက်ပွဲဝင်နေကြတာပါဒါကိုကျွန်တော်အဓိက message ပေးချင်တာဒါကဘာလို့လဲဆိုတော့ဓမ္မဘတ်တော်သားတွေအကုန်လုံးကျွန်တော်နဲ့အတူတူတချီရဲ့ယုံမေးပါကျွန်တော်လေးလေးစားစားဖိတ်ခေါ်ပါတယ်မကြခင်မှာလဲကျွန်တော်တို့မြေပြစစ်စင်ရေးတွေနဲ့မြေပြစစ်စင်ရေးတွေကိုကျွန်တော်တို့ပေါ်ဆောင်ပေးတော့ပါပါကျွန်တော်ပြောပြီးသား2025ဟာဖက်စစ်ခွေးအမြင့်ပြည့်မဲ့နှစ်ပဲကျွန်တော်ရင်မိပါဟုတ်ပြီ
ရခိုင်မှန်သမျှအကုန်လုံးတမိန်ပေးထားပါတယ်ကျွန်တော်ရဲ့ရခိုင်သူရခိုင်သားတွေအားလုံးဘလောက်ထိဒုက္ခရောက်နေလဲဒါရခိုင်ဟာလည်းအရင်ညှိတယ်ဗျဒါပြီးခဲ့တဲ့ရက်ပိုင်းတွေအတွင်းမှာစံစည်းတွေအစမတိုင်မြင့်သွားတယ်ဆိုတော့စံကောင်းစားရဖို့မပြောနဲ့ဇကွဲတိတ်တောင်မှမြန်မာငွေကျပ်အသိန်းကျော်ကျော်အထက်ရောင်းနေရတယ်ပြီးတော့ဝယ်နေရတဲ့အခြေအနေပြီးတော့လိုချင်တဲ့လောက်လိုအပ်တဲ့လောက်ဝယ်လို့မရတဲ့အခြေအနေနဲ့ရင်ဆိုင်နေရတယ်ရခိုင်မှာရှိတဲ့ကျွန်တော်တို့ဒုက္ခတွေတွေအကုန်လုံးနဲ့ကျွန်တော်တို့အားလုံးထပ်တူရှိပါတယ်ကျွန်တော်ရဲ့ဗီဒီယိုကျွန်တော်ကိုအပင်းနေတဲ့ဒါရွေးပွဲရွေးပွဲထဲမှာရခိုင်သူရခိုင်သားတွေအများပြားရှိပါတယ်ကျွန်တော်အားလုံးကိုကျေးဇူးတင်လေးစားမှုပါတယ်ဟုတ်ပြီကျွန်တော်အရကတတော် AA နဲ့ရခိုင်ရဲ့အုတ်ချုပ်ရေ UL ရဲ့ထုတ်ပြန်ကြေညာချက်ဟုတ်ပြီငါတို့ရခိုင်ပြည်လွတ်မြောက်ဖို့တဲ့ငါတို့စ조사နေတဲ့နေရာမှာငါတို့ပြည်내အတွင်းထဲမှာရှိတဲ့စံစည်းတွေလုံးလုံးမှမတက်အောင်ထိန်းထားရမယ်ဒါကြောင့်စံစည်းကိုဘယ်တိုင်းသာအထိပဲရောင်းမှဟေ့ဆိုတဲ့ညွှန်ကြားချက်တွေတစ်ခုပဲထုတ်လိုက်တာနဲ့ရခိုင်ထဲမှာရှိတဲ့စံစည်းတွေအကုန်လုံးထိုးချပြီးတော့တသမတ်ထဲရောင်းဝယ်ပြီးတော့ကျွန်တော်တို့လောင်းကစွာဝေမျှပြီးတော့ဝေချမ်းစောက်တော့နေတဲ့အခြေအနေကိုထပ်ပြီးတော့ဂုံယူပွဲအားကြပွဲကျွန်တော်တို့တွေ့လိုက်ရတယ်ကျွန်တော်တိုင်းသားညီကိုမောင်တော်တွေကိုအမြဲတမ်းလေးစားပါတယ်ကျွန်တော်တို့နေမြေတွေမှာတာဝန်ထမ်းဆောင်နေတဲ့နေရာတိုင်းမှာကျွန်တော်တို့အမြဲတမ်းထိတွေ့နေရတာသူတို့ရဲ့ဘဝတွေဘယ်လောက်ထိကွာခြားသွားပြီလဲဒါတွေကျွန်တော်တို့အမြဲတမ်းတွေ့နေရတာကိုဗျဒါကြောင့်ကျွန်တော်တို့နိုင်ငံအတွင်းမှာအများစုသောဗမာတွေခုနစရာကနေတော့ဗမာတွေစုစည်းညီညွတ်ပြီးတော့ကျွန်တော်တို့တိုင်းသားညီကိုမိသားစုတွေနဲ့အတူတူရုံထွက်ရမယ်အချိန်တွေညင်ခုံအနေနဲ့ညင်ခုံဖို့အချိန်ဖြစ်ဟုတ်ပြီကျွန်တော်ရဲ့မိပါတယ်ဒါကတော့အမ်းမျိုးညီချင်းအချိန်တွေကတော့မကြခင်မှာကျွန်တော်တို့ပြည်သူတွေရဲ့ပျော်ရွှင်မြူးထူးဖွယ်ကခုံမှုတွေနဲ့ကျွန်တော်တို့အောင်ပွဲအလီလီထပ်မှန်ပြီးတော့ရတော့မှာပါကျွန်တော်ရဲ့ Telegram မှာတင်ထားပါတယ်အရကတက်တော် AA ကဖမ်းမိထားတဲ့စစ်တုံးမန်းတွေကိုဘလို့ထားတာလဲဆိုတာဝင်ပြီးတော့သွားကြည့်ပေးပါခွေးလောက်တောင်အဆင်မရှိတဲ့កောင်တွေကိုခွေးလိုပဲထားတာကောင်းပါတယ်ဗျာဆိုတော့မကြည့်ရသေးတဲ့မိဘပြည်သူတွေသွားကြည့်ပေးပါ Telegram မှာပဲတင်ပြလို့ရတယ်ဗျာအဲကျွန်တော်တို့အချို့ဒါနေရာတွေမှာကျွန်တော်တင်ပြလို့မရလို့ပါဟုတ်ပြီဒါလေးကိုနားလည်ပေးမယ်လို့လဲညွှန်လိုက်ပါတယ်ဒါဆိုရင်တော့ plan မြို့မှာဘုန်းကားနဲ့ကျွန်တော်တို့ပူပေါင်းတက်ဖွဲ့ဝင်တွေညီရင်အခြေအနေကိုကျွန်တော်သွားကြည့်အောင်ဆိုတော့ပထမဦးစွာကျွန်တော်ပြောချင်တာကတော့ပလဲကိုငကားငုံနေပြီဗျာဟုတ်ပြီဒီပလဲကျွန်တော်တို့တိုက်တာနှစ်ခါရှိပြီเนาะကျွန်တော်မြင်ပါတယ်ဒါမှတ်မိသေးမှတ်မိတဲ့သူတွေမှတ်မိအောင်မယ်ထင်တယ်ဗျာဟုတ်ပြီအခုလက်ရှိတိုက်ပွဲကတော့မြို့သိမ်းတိုက်ပွဲလို့ခေါ်လို့ရတယ်ကျွန်တော်စစ်စင်ရေးတစ်ခုဖြစ်တယ်ဒီစစ်စင်ရေးနဲ့ပတ်သက်ပြီးတော့လေအားလုံးတော့ဖက်ဖက်ကပူပေါင်းတစ်ဖွဲ့ဝင်တွေပူပေါင်းပြီးတော့ဆောင်ရွက်နေကြပါတယ်ဒါကလည်းကျွန်တော်အမြဲတမ်းပြောနေကြဘုန်းကားတစ်ဖွဲ့တည်းတိုက်တာမဟုတ်ဘူးဆိုတော့ဘုန်းကားရဲ့ဖန်တွေလည်းပါမှာပါဖြစ်ပါတယ်ဗောနဒါပြပြလာသူတို့လည်းသိပါတယ်ဟုတ်ပြီဘလို့ပဲဖြစ်ပါကျွန်တော်အကြမ်းဖက်စစ်ခွေးကိုမိဖို့ရပါကကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေရဲ့တာဝန်ဖြစ်တယ်ပြည်သူအလုံးရဲ့ဆန္ဒဖြစ်တယ်ဒါဆိုရင်တော့ plan မျိုးတင်တိုက်ပွဲလက်ရှိဘယ်အခြေအနေတွေရောက်နေပြီလဲအလုံးစုံကိုတိုက်ခိုက်သိမ့်ပိုက်ထိန်းချုပ်ထားတဲ့အခြေအနေတခုလို့ဘုန်းကားကိုနိုင်ကိုကထုတ်ပြန်ထားတာရှိပါတယ်ဟုတ်ကဲ့ပါကျွန်တော်လက်ရှိအချိန်မှာမြို့မထွေကျွန်တော်တို့နေရာတော်တော်များများကိုတိုက်ခိုက်သိမ့်ပိုက်ပြီးတော့ရေစကန်တစ်ခုတည်းသာကျန်တော့ပါတယ်မြေပြင်ကနေပြီးတော့ချင်းလင်းချင်းမြန်တိုက်တွေကိုစစ်ကူပို့နေတာကိုလည်းကျွန်တော်တို့သတင်းတွေရရှိထားပါတယ်ဟုတ်ပြီအဲ့ဒီစစ်ကူဘယ်ထိရောက်နိုင်မလဲအဲ့ဒီစစ်ကူတွေကဘယ်ကနေပြီးတော့ပြပို့နေလဲဆိုတာကိုကျွန်တော်တို့ထပ်ပြီးတော့ထုတ်ပြန်ကြေညာပေးပါမယ်ဘာပဲဖြစ်ဖြစ်ကျွန်တော်တို့လက်ရှိမြို့သိမ်းတိုက်ပွဲဆင်နွှဲနေတဲ့ပလန်ညော့မှာရှိတယ်ဟိုမြောက်ဒီမြောက်ဂလန်ကလားတွေနဲ့နန်းကြီးတုတ်တွေလွန်စွာရောင်းကောင်းနေတာဆိုတာကိုကျွန်တော်ရဲ့မိဘတွေကိုကျွန်တော်ဒီနေ့တင်ပြပေးခြင်းပါလေဟုတ်ပြီနန်းကြီးတုတ်တပွဲဘယ်လောက်ရှိပါလဲကိုရှန်ဈေးသိမ့်မများဘူးကျွန်တော်ရဲ့မိဘတွေဟုတ်ပြီကျွန်တော်ပတ်စစ်ခွေးကပလဲမျိုးတိတ်ပလဲမျိုးကိုမပေးရဘူးအတွက်အမြဲတမ်းမှာပဲသူတို့ကတော့ဘယ်မျိုးမှမပေးခြင်းဘူးဆိုတော့ခွေးပလင်ကိုလည်းခွေးကလည်းအခုချိန်ထိတက်ထိုင်နေတာမစင်းသေးတာကိုလည်းကျွန်တော်မိဘတွေတွေးရှိမိဖြစ်ပါပါဘယ်နေရာမှမပေးခြင်းတာဒါသူရဲ့သဘောဟုတ်ပြီကိုစောနဲ့မစင်တော့မှမနှမနှမျောပြီးတော့ပြန်စားနေတဲ့ကောင်လေးပဲဖြစ်မှာပါဟုတ်ကဲ့ဒါဆိုရင်တော့ပလဲမျိုးမှာနန်းကြီးသူရောင်းကောင်းနေတဲ့အကြောင်းကိုပဲစကြည့်အောင်ပလဲ
မှရှိတဲ့ဝင်းနဲ့အိမ်ရာပေါ်ကိုအကျမ်းမဖက်စစ်ခွေးလီပဲတွေကဘုံကျဲလိုက်ပါတယ်စိတ်မကောင်းဘူးတော်တော်လေးကိုစိတ်မကောင်းဘူးဟုတ်ပြီအဲ့ဒီဘုံကျဲမှုအတွင်းထဲမှာလျက်စစ်ဒါမြို့နယ်လျက်စစ်မှုကြော်ဆန်းခွေးတီဝတ်တီတည်ဆုံးသွားပါတယ်ပြီးတော့ထွေအုပ်စရေးဇင်မောင်နဲ့မယာတာအမိသားစုလုံးစန့်ငင်စန့်ငင်ဖြစ်သွားပါတယ်အဲ့ဒီထွေအုပ်စရေးဖြစ်တဲ့ဇင်မောင်ကတော့အတူအပြတ်ဖွာလန်ကျဲဖြစ်ပြီးတော့လက်ရှိအချိန်မှာခွေးတကောင်လို့အော်ဟစ်ညီတူးနေတယ်လို့ကျွန်တော်တို့သိရှိထားရပါတယ်ဒါကနန်းကြီးတုတ်တွေရဲ့လက်ရှိဘဝပါနန်းနန်းတွေရဲ့အခြေအနေပေါ့ဗျာဆိုတော့ကျွန်တော်တို့တစ်ချက်သတိထားကြည့်ရမှာတစ်ချက်ခုကအကျွမ်းဖက်စစ်ခွေးဟာကျွန်တော်တို့ပြည်သူတွေမဟုတ်ဘဲနဲ့သူတို့အချင်းချင်းခွေးကားကိုခွေးပြန်စားနေတယ်ဆိုတာလဲကျွန်တော်တို့တွေ့ရှိပြီးဖြစ်တယ်။နောက်ဆုံးမှာသူတို့လုံးဝကိုဒါကိုလက်လွတ်ကြတော့မယ်ဆိုရင်တောင်မှသူအောက်ကခွေးတွေကိုအသေးခံခိုင်းပြီးတော့အဲ့ဒီကခေါင်းကြီးပိုင်းတွေကရောက်ထွက်ခွာနေတာ။ကျွန်တော်တို့နောက်ပိုင်းစစ်တာနာကျုံမှာအခုအဲ့လိုပုံစံမျိုးဖြစ်နေတာ။ဒါကြောင့်ကျွန်တော်ပြောတာကျွန်တော်ဂျက်ဖိုက်တာတွေနဲ့ဘုံကျဲတယ်ဂျက်ဖိုက်တာ၅စင်းတရေဆက်ဘုံကျဲပြီးတော့သူတို့ရဲ့စုပ်လန်းကိုသူတို့ကိုယ်တိုင်လမ်းဖွင့်ပြီးတော့ထွက်ပြေးနေတဲ့အကြောင်းပါမကြာခင်မှာအချီကြီးတွေကျွန်တော်တို့ရရှိထားမှာပါလက်ရှိကျွန်တော်တို့ဘလဲမျိုးတိတ်တိုက်ပွဲနဲ့လည်းကျွန်တော်တို့ဆက်ဆက်မှုတွေအများကြီးရှိနေပါတယ်ဗျဟုတ်ပြီဒါဆိုရင်တော့ပလဲမျိုးတစ်ခုတည်းကိုပဲကျွန်တော်တို့ကတိုက်ခိုက်နေတာလားပလဲမျိုးတိတ်တိုက်ပွဲပြီးသွားရင်ကျွန်တော်တို့ဘာတွေဆက်လုပ်ကြမှာလဲကျွန်တော်ရင်မိပါတယ်ဟုတ်ပြီကျွန်တော်တို့ခြေတန်လုံဖို့အရေးကြီးပါတယ်နောက်တစ်ခုကလက်ရှိဘုန်းကားကလည်းပဲရန်ကိုလှုပ်ပြခြင်းနေတာပြီးတော့ဘုန်းကားရဲ့ဒါပေါ်တော့သူ့ရဲ့မိသားစုတွေအသူ့ရဲ့ရဲဘော်ရပ်တွေကလည်းဒီအောင်မြင်မှုကိုမုတ်သိပ်စာလောင်နေတာပလဲခုပလဲဟာငါတို့နေရပလဲဟာငါတို့မြို့ဖြစ်တယ်ပလဲဟာငါတို့ပြည်သူတွေလုံးဝလွတ်မြောက်ရမယ်ဟဲ့ဆိုတဲ့ဆုံးဖြတ်ချက်နဲ့အတူတူတိုက်နေတဲ့ပွဲဒါပေမဲ့ကျွန်တော်တို့သတိထားရမှာအရေးကြီးတဲ့အချက်ချက်ရှိအဲ့ဒါပါလဲဆိုတော့လက်နက်ခဲရန်အခုကျွန်တော်တို့ပြည်သူတွေကိုစတင်ပြီးတော့တိုက်ပွဲဖြစ်ပွားတဲ့နေရာ၁၇ရက်နေ့လို့ဆိုပေမဲ့အရှိမတဲကဂျီမျိုးတိမ့်ဖို့အတွက်ကျွန်တော်တို့ထိတွေ့မှုမြောက်များကိုဖြစ်ပေါ်ခဲ့ပါတယ်ကျွန်တော်ပထမအချိန်ပလဲကိုဝင်ရောက်တိုက်ခိုက်ခဲ့တာရှိတယ်အဲ့ဒီအချိန်မှာလက်နက်ခဲရမလုံလောက်တဲ့ပြဿနာကြောင့်ဆုတ်ပေးလိုက်ရတဲ့အချိန်တွေဒါကိုကျွန်တော်တို့ကောင်းကောင်းကြီးသင်ခန်းစာယူရမှာဖြစ်တယ်ဘယ်လိုလဲဖြစ်ဖြစ်ကျွန်တော်တို့အတန်လုံရမယ်ခြေတန်လုံသွားမယ်ကျွန်တော်တို့ဝင်လုံးတဲ့ပွဲဆင်တွဲတဲ့နေရာမှာပထမဦးစွာကျွန်တော်တို့လက်နက်ခဲရန်အမြောက်အများလိုအပ်ပါတယ်ဒီတစ်ချိန်ဒါဒုတိယအချိန်ပေါ့ဗျာဒုတိယအချိန်မျိုးသိမ်းတိုက်ပွဲပလဲမျိုးရဲ့စစ်စင်ရေးမှာတော့ချိန်မလောက်လို့လက်နက်မလောက်လို့ပြန်ဆုတ်ကြတယ်ဆိုတဲ့အကြောင်းပြချက်မျိုးလုံးလုံးမရှိအောင်ကျွန်တော်တို့ပြည်သူတွေဝန်းရံဖို့လိုတယ်အဘွားဖြစ်ပြီးဟဲ့ဆိုရင်အခြေဆုံးကကုညီတာကျွန်တော်တို့ရဲ့မိဘတွေဘယ်နေရာမှာဘယ်ရဲတော့ဘာဖြစ်နေပြီးဟဲ့ဆိုတာနဲ့အခြေဆုံးကထွက်လာတာကျွန်တော်တို့ရဲ့ပြည်သူတွေဘသူပဲဘလို့ပြောတွေအတန်တွေထွက်နေပါသေးဘလို့အဖွဲတွေဘာကြောင့်ပဲကျွန်တော်တို့ပေါ်တော့ဒါထိကိုက်မှုတွေပုံပယ်မှုတွေကျွန်တော်ရှိနေပါစေကျွန်တော်မြေသိမ်းတိုက်ပွဲဆင်နွှဲနေတယ်အကြမ်းဖက်ဆက်ခွေးကိုမိဖုတ်နေတယ်ဆိုတာနဲ့ကျွန်တော်တို့ရဲ့ပြည်သူတွေအားလုံးကလည်းညီပြီးသားကျွန်တော်တို့ရဲ့မြေပြင်ရဲဘော်တွေအတပ်ဖွဲ့ဝင်အသီးသီးကလည်းညီပြီးသားလက်ရှိတိုက်ပွဲမှာကျွန်တော်တို့ပြည်သူကခွေးရဲတပ်ဖွဲ့ဝင် PDF တွေလည်းပါတယ်ပလဲကာဝေးတပ်ဖွဲ့ဝင်တွေလည်းပါတယ်ဒါကိုကျွန်တော်ကရှင်းရှင်းလင်းလင်းပြောချင်တာအချို့သောသူတွေသွေးခွဲပြီးတော့ဟာပလဲမှာဘုန်းကားတယောက်လည်းတိုက်နေတဲ့တိုက်ပွဲမဟုတ်ဘူးကျွန်တော်ပြည်သူကခွေးရဲတပ်ဖွဲ့ဝင်အသီးသီးပူးပေါင်းဆင်နွှဲနေတဲ့တိုက်ပွဲဖြစ်တယ်ဒါကြောင့်လက်နက်ခဲရန်ကျွန်တော်ပြင်ဆင်ပြီးဖြစ်ဖို့အတွက်ကိုကျွန်တော်တို့ပလဲမျိုးသိတိုက်ပွဲမှာကျွန်တော်မိဘတွေဝင်းရံကူညီပေးဖို့ကျွန်တော်ဒီကနေပြီးတော့လေးလေးနက်နက်နှိုးဆော်ခြင်းပါတယ်ဟုတ်ကဲ့ပါတနိုင်ငံလုံးမှာတိုက်ပွဲတွေပေါ်ဆောင်နေတာချင်းကိုလည်းကြည်ပါအောင်ဟာခါကိုလည်းကြည်ပါအောင်ကျွန်တော်ဟာခါမှာငှက်ကင်ထားတဲ့အကြောင်းကိုလည်းကျွန်တော်ရဲ့ Telegram မှာကျွန်တော်တင်ပြထားပါတယ်တရားဝင်ကြေညာထားတာเนาะကျွန်တော်ရင်မိပါတယ်ဒါကြောင့်ကျွန်တော်တို့ကနှက်ကင်တွေစားရလုံးလဲဘိုက်တွေဖောင်းပြီးတော့ကော်ဖီတစ်ခွက်တောင်မတော့နိုင်တော့တဲ့ကျွန်တော်တို့ရဲ့ပြည်သူတွေရဲ့အခြေအနေပါဟုတ်ကဲ့ပါဒါဆိုရင်တော့ကရင်ပြည်နယ်ကြီးကငြိမ်နေတာလားမဟုတ်ဘူးကျွန်တော်ရင်မိပါတယ်ဒီနေ့မှပဲတက်မာခေါ်ကမာနေပလော့နမည်ကြီးနော်ဆိုတော့မာနေပလော့မှာရှိတဲ့ဂျမဖက်စစ်ခွေးတက်ကစစ်ခွေးတွေအစင်ရောပြေကြရလားကရင်လေးလည်းနေအောင်ခံနေရတာတော်တော်ကြာပြီနော်တကယ်တိုက်ခိုက်ရေးပကံညောသူတွေက
နှစ်ပေါင်းမြောက်များစွာမိသွေးလေးဖောက်ပြီးတော့ပဲကွန်ဆာနေရတဲ့အချိန်ဒီမိသွေးလေးဖောက်ပြီးတော့ပဲကျွန်တော်တို့ဒါဆက်လေးလေးလိတ်တော့နေရတဲ့အခြေအနေဘာလဆာမှမရပဲနဲ့အောက်ခြေကကျွန်တော်တို့ဒါကာကွယ်ရေးရဲဘော်ဟောင်းကြီးတွေဘလောက်ထိခက်ခဲလဲဆိုတာကျွန်တော်တို့ကောင်းကောင်းသိပါတယ်။ဒါကြောင့်ကရင်ပြည်နယ်အတွင်းမှာရှိတဲ့ခေါင်းဆောင်အသီးသီးကလည်းပဲကျွန်တော်တို့ကရင်ပြည်သူကရင်ပြည်သားတွေအားလုံးရဲ့အနာဂတ်နဲ့ကရင်ရဲ့မျိုးဆက်တွေရဲ့အနာဂတ်ကိုမျက်နှာမူပြီးတော့အလုံးလုတ်ဖို့အတွက်ကျွန်တော်တို့နေစဉ်တိုက်တွန်းနေခြင်းဖြစ်တယ်။ကရင်ကပို့ပြီးတော့ဒါနီပရီရဲ့ဘိုင်းမှာပို့ပြီးတော့ကျဲရတယ်။ပြီးတော့ပို့ပြီးတော့တည်ငိမ့်နေ။ဘာကြောင့်လဲဆိုတော့သူတို့နှစ်ပေါင်းများစွာဒါစီမံခန့်ခွဲခဲ့တာရှိတယ်။နှစ်ပေါင်းများစွာထိတွေ့ခဲ့ရတာရှိတယ်။ပြီးတော့နေဆက်စီးမှတောက်လျှောက်ကျွန်တော်တို့ရှိနေတယ်ပေါ့နော်။ဥပမာထိုင်းပေါ့ဗျာ။ထိုင်းကရင်ရဲ့ကျွန်တော်တို့ဆက်ဆံရေးအခြေအနေတွေကိုလည်းကောင်းမွန်စွာခိုင်မာစွာတည်ဆောက်ထားတဲ့ KNU ဖြစ်တယ်။can you hey ဆိုရင်ထိုင်းကသူတွေကလည်း respect ရှိတယ်ကျွန်တော်ယူမိပါတယ်ဟုတ်ပြီမနာပလောမှာရှိတဲ့ Jamaica Pacific ခွေးတွေအကုန်လုံးစိတ်မကောင်းဘူးခွေးပြေးဝပြေးထွက်ပြေးတွေ့တဲ့နေရာမှာတွေ့တဲ့ပစ္စည်းတွေကိုထားရှိတဲ့ uniform တွေပါအကုန်ချုပ်ပြေးပြီးပေမဲ့လည်းတကောင်းမှမလွတ်တဲ့အခြေအနေတွေပါကျွန်တော်ယူမိပါတယ်ကျွန်တော်တို့ဖြစ်စေချင်တာကကရင်ဟာကျွန်တော်ကရင်ပြည်နယ်အတွင်းထဲမှာရှိတဲ့ Jamaica Pacific ခွေးအကုန်လုံးကိုမည်သည့်ခေါင်းစဉ်အောက်မှမထားပဲနဲ့တသွေးရဲ့တသားရဲ့တတန်သေးနဲ့အတူတူယုံဖို့ကိုကျွန်တော်တို့ပြည်သူအားလုံးကမျှော်လင့်နေပါတယ်။ကရင်မှာလောလောဆောလက်နဲ့လောလောဆောစည်ရေးပညာလောလောဆောစစ်သည်အင်အားလောလောဆောအထောက်ပံ့အများပြားကိုပိုင်ဆိုင်ထားတဲ့ပြည်နယ်ကြီးတစ်ခုဖြစ်ပါတယ်။ဆိုတော့ဒါကရင်ကျောင်းနဲ့ပတ်သက်ပြီးတော့ကျွန်တော်အများအားဖြင့်နော်တေချာစွာရှင်းပြနေတယ်တေချာစွာတင်ပြနေခြင်းကကျွန်တော်တို့ຫນွေဦးတော်လှန်ရေးမှကရင်ရဲ့အခန်းခံနာကအလွန်စွာရေးကြည့်ပါလေပြီးတော့အဖွဲ့အတီးတီးမှရှိနေတဲ့ဒါရဲဘော်ရဲဘက်တွေအနေနဲ့မိမိတို့ရောက်ရှိနေတဲ့အဖွဲ့ရဲ့သဘောထားတွေအဖွဲ့ရဲ့အခြေအနေကိုလည်းကောင်းကောင်းလေ့လာသိရှိဖို့လိုတယ်ပြောရရင်ကျွန်တော်တို့တနေရာတနေရာကူလူသွားတဲ့နေရာမှာလဲအရန်ကိုခွေးပြုတ်ဖို့လိုပါတယ်ကျွန်တော်ယူမိပါတယ်ဆိုတော့အကြမ်းဖက်စစ်ခွေးနဲ့ပတ်သက်သူမှန်သမျှကိုတော့ကျွန်တော်တို့ပြည်သူတွေကလုံးလုံးမခွင့်မပြုတ်ဘူးလုံးလုံးမခွင့်မလုပ်ဘူးဆိုတာကိုကျွန်တော်တို့တိုင်းရင်းသားညီကိုမောင်မောင်တွေအကုန်လုံးကိုလည်းအတီးပေးပြီးသားဖြစ်တယ်လက်နက်ကင်တပ်ဖွဲ့ဝင်အသီးသီးကိုလည်းအတီးပေးပြီးသားဖြစ်တယ်ဆိုတာကိုကျွန်တော်တို့ပြောကြားခဲ့ပြီးဖြစ်တယ်ဒါကြောင့်2024ရဲ့နှစ်ကုန်လေးမှာကျွန်တော်ရမိပါတယ်ဘယ်မျိုးကိုလိုချင်ပါလဲကျွန်တော်ရမိပါတယ်ဘယ်အခြေအနေဘယ်အတိုင်းတာအထွတ်မျှော်လင့်ထားပါသလဲ2025ဟာစစ်ရေးရောနိုင်ငံရေးရောအလှည့်ပြောင်းတဲ့အတူတူကျွန်တော်တို့နိုင်ငံရဲ့ Federal နဲ့ Democracy စတင်ရှောက်လန်းပြီးတော့ကျွန်တော်တို့နိုင်ငံရဲ့ Clean ငယ်တွေလွတ်လပ်စွာပြန်တန်းရမယ်နှစ်ဖြစ်ပါကြောင်းကိုဒီကနေ့မာကျွန်တော်တင်ပြပြောဆိုခြင်း ਨੇ ကျွန်တော်ရဲ့ဗီဒီယိုကိုအဆုံးသတ်ချင်ပါတယ်ဗျလက်နေပေးစစ်ပေးကပ်ပေးနဲ့မအေးဘေးပါကြောက်ရွံ့နေတယ်ကျွန်တော်မိဘပြည်သူရဲဘော်ရဲဘက်တူးချင်းစီတိုင်းဘေးရနေကင်းရှင်းပါစေကြောင်း ਨੇ ကျွန်တော်တို့အကောင့်တူတွေရဲဘော်ရဲဘက်အမည်တွေနဲ့အသုံးပြုနေပြီးတော့လိန်လယ်နေတဲ့သူတွေဘေးကလည်းကင်းလွတ်နိုင်ပါစေကြောင်းထပ်မံပြီးတော့ကျွန်တော်စုံလုံးကောင်းတောင်းပေးခြင်း ਨੇ ကျွန်တော်ရဲ့ဗီဒီယိုကိုအဆုံးသတ်ပြရစီခင်ဗျကျွန်တော်ရဲဘော်ရှမ်းလေးပါကဒီနေ့ line ပေါ်မှာไซทีโอพญาโกตรอปีเดะเยวอรี่พูเนเดวิดีโอไฟล์ไลน์บอมมาเป็ดนี่อ่ะตะชุตะลีก็တော့ไซทีโอเลพญาไซทีโอไซทีโอเลพญาโกเนาะเยวอรี่พูนี่ช่วยอะมาสุก็တော့ตีนနေจ๋าไซทีโอที่ย่องနေบีบ่เนาะเอ้อโซบิ๊ดตีนနေจ๋าโกบะกันอยู่นี่เนาะอะร่อดาตะเนลงจนเนี่ยเลขายูนี่น่ะหนิงเฮียเอาก้าปอมโหลกูมาเปลี่ยนโหลดากูมาตีนผิดအဲ့တော့ကျွန်တော်လည်းအစကတော့ဝမ်းတာဝါတယ်တော်တော်။ဟောကြိုက်သီးရိုးထီအောင်ရောက်နေပြီဆိုရင်ဒါကြိုက်သီးရိုးဆိုတာတော့ဒီနိုင်ငံမှာတကိုးကြီးတဲ့ဖျားမှန်သမျှကိုစစ်ခွေးတွေအားလုံးကအုပ်ချုပ်ထားတာ။ဟောကြိုက်သီးရိုးထီရောက်ပြီဆိုရင်တော့ဒါဆိုရင်ဒီကြိုက်သီးရိုးတွားတဲ့လမ်းဘက်ရှောင်းမှာနေနေစိုးမိုးထားယူပေါ့နော်။ကိုယ်တွေလည်းတော်တော်ဝမ်းတာဝါတယ်။နောက်မှကြိုက်သီးရိုးလေးဖျားမြန်မာနိုင်ငံမှာကြိုက်သီးရိုးဖျားပြန်ကြိုက်သီးရိုးပုံတူဖျားတွေရှိပါလေ။တော့အခုဟာကြိုက်သီးရိုးလေးအဲ့တော့တမင်သက်သက်တင်လာလားတက်တက်ကိုမင်းပြင်ပြီးတင်လာလားတော့မသိဘူးဒါကိုတိတဲ့လူတွေကလည်းတမင်တက်တက်တက်နေတယ်
အဲ့တော့ဒီကိစ္စနဲ့ပတ်သက်လို့တည်င်းမှားဆိုတာကိုလည်းเนาะပြောတဲ့လူတွေပြောနေအဓိကအများစုကတော့တင်တဲ့လူများတယ်ဒါတွေကမလုပ်တင်ပါဘူးလုံးဝเนาะဒါမျိုးတွေလောက်တာကိုဒါပွင့်လင်းပြောရင်ကျွန်တော်တို့ကတော့လက်မခံကန့်ွက်တယ်ဘာဖြစ်လို့လဲကျွန်တော်တို့အဘက်အချမ်းဆိုတာတန်ဖိုးရှိပြီးတာတန်ဖိုးရှိပြီးတာအဲ့ဒီတန်ဖိုးရဖို့အတွက်ကိုကျွန်တော်တို့မှပကတိရှိပြီးတာလုံယူစရာလည်းမလိုဘူးလိန်ယူစရာလည်းမဟုတ်ဘူးကျွန်တော်တို့ရန်ဆိုင်တင်ရတဲ့ရန်သူနဲ့ကျွန်တော်တို့တည်းကမတူဆိုတာအဲ့ဒါတတိယတစ်ခုကိုတင်လိုက်ပြီဆိုရင်တစ်ဖက်ရန်သူတွေကပေါက်ပန်း40မဟုတ်ကဟုတ်ကလေးကိုပြက်ညက်ကလှုပ်တင်တယ်အရင်ကတတိယတွေကအခုမင်းအောင်လိုင်းနော်ရှီကြည့်မင်းနဲ့တွေ့တဲ့ဗီဒီယိုဖိုင်လိုင်းပေါ်မှာဘောမတွေပြန်ဖွင့်ရှီကြည့်မင်းနဲ့တွေ့တဲ့ဗီဒီယိုဖိုင်ကိုဒါကိုပြန်ပြီးတော့ဆက်လိုက်တဲ့အချိန်မှာအရင်ဟောကြာပြီးတွေ့ထားတဲ့ဗီဒီယိုဖိုင်နော်အရင်ခက်ကတွေ့ထားတဲ့ဗီဒီယိုဖိုင်အခုမင်းအောင်လိုင်းအာနာသိမ်းပြီးမှတွေ့တဲ့ဖိုင်မဟုတ်ဘူးအဲ့ဒါကိုအခုမင်းကိုတွားတာတယောက်ကိုတွားတာကိုတွေ့တဲ့ပုံစံမျိုးလိုလိန်ပြီးပြန်သိနေကြတယ်။ဒါတွေကကျွန်တော်တို့ဖဲ့ရန်သူတို့ပြောလို့ရတဲ့စစ်အာဏာရှင်ရဲ့လက်ဆွဲဘောမတွေလုပ်တဲ့အလုပ်။ဒါသူတို့လုပ်နေကြလို့သူတို့တော့ကတော့မထူးဆန်းဘူး။တည်င်းတစ်ခုတင်မယ်ဆိုရင်လည်းဒီလိုပဲနိုင်ငံပိုင်တည်င်းစာမြဝတီလိုနော်နည်းမြမအလင်းလိုကြီးပုံလိုတည်င်းစာစပြီးတော့မြမအတန် MRTV တို့ဒီမြဝတီတို့ရုပ်မြင့်တန်ကြားတွေအထိတလို့တရင်တဲ့ရွက်ကိုမဟုတ်တာကိုအဟုတ်လို့ပြီးလိန်ပြောလိန်ဖက်လိန်တင်သွားတာဒီစစ်အာဏာရှင်တွေနဲ့စစ်အာဏာရှင်နောက်လိုက်ပြီးအလုပ်ဘာဖြစ်လို့လဲသူတို့ကဝါဒမှိုင်းပြန့်မဟုတ်တာကိုအဟုတ်လို့ဒါအဲ့တော့အဲ့ဒီရဲ့အကျိုးဆက်ကဘာဖြစ်လာလဲဆိုတော့သူတို့တင်တဲ့အရာတွေကိုလူကမယုံတော့ဘူးဂျားတဲ့ကပြည်သူမယုံတော့ဘူးတော်လိုင်းရင်ဘက်ကတည်င်းတွေဒီဘယ်နည်းကပြောဆို Facebook ဘလို့ YouTube တို့မှာသူ policy တွေရတွေးဆတန်ယူတွေတင်လို့မရပါနဲ့တယ်လီဂရမ်လိုဟာမျိုးမှာဓာတ်ပုံတဲ့တကွာဗီဒီယိုတဲ့တကွာပြန်တင်ပေးတယ်အဲ့တော့ဘာဖြစ်လဲပြည်သူတွေကတော်လိုင်းဘက်ကအချမ်းကတည်နေဆိုရင်အကုန်အပြည့်ယုံအဲ့ဒါလို့ယုံကြည်မှုရဖို့ဆိုတာမှန်မှန်ကန်ကန်ရှောက်မှန်ရတာနော်ဖြစ်နေတာပေါ့ကျွန်တော်တို့လည်းဖြစ်နေတာပေါ့တစ်ဖက်ကိုစစ်စိတ်သက်ပိုင်းအရာတိုက်ချင်တာမှတွားချင်တာပေါ့ဗျာဟုတ်တယ်မလားဒါပေမဲ့ကျွန်တော်တို့တိထားမှာကကျွန်တော်တို့ဘက်အချမ်းဒီလိန်ပြီးတော့ယူရမှာမဟုတ်ညာပြီးယူစရာမလိုဘူးပကတိရှိတဲ့တန်ဖိုးကိုရှိတဲ့အတိုင်းပြည်သူတိဖို့ပဲလိုတယ်လက်ရှိကျွန်တော်တို့เนาะအခုကျွန်တော်ဆိုရင်ထောက်ဖို့နေရာမှာနေတယ်ဆိုရှယ်မီဒီယာနဲ့ပတ်သက်လို့ကျွန်တော်တို့အွန်လိုင်းမှာเนาะတိုက်တယ်ပေါ့တစ်ဖက်နဲ့တစ်ဖက်အဲ့တော့တိုက်တဲ့နေရာမှာတည်င်းမှားဖို့ဘယ်တော့မှလောက်ကြံဒီစေပြီးကျွန်တော်တို့မတည်ဘူးဘာဖြစ်လို့လဲကိုယ်တန်ဖိုးမမက်ချင်ဘူးเนาะနောက်တစ်ခုကဒီလိုကောင်မျိုးတွေနဲ့တဒန်းနဲ့အဖြစ်မခံနိုင်ဘူးဟာမင်းတို့ချွတ်ရရှိပါလေမင်းတို့တော်လိုင်းမင်းတို့တည်နေရကတစ်ဖက်ကလည်းတင်လာမယ်တစ်ဖက်ကလည်းတင်လာမယ်ဆိုတဲ့စကားမျိုးတွေပြောတဲ့လူရှိတယ်။ဟိုမတည်ရင်တော့ပြည်သူရောင်ဆောင်ပြီးတော့ဟိုဘက်ကကောင်းနေပေါ့။အဲ့ဒါလို့ကောင်းမျိုးတွေကိုပြန်ခြေပလို့ရတာဒီကျွန်တော်တို့မှန်မှန်ကန်ကန်ရှောက်ထားမှပြန်ခြေပလို့ရမယ်။နော်။ဒါကြောင့်မလို့တချို့တွေလော်ဘီတွေရှိပါလေဟိုရွေးကောက်ပွဲကာလတည်းကမဟုတ်တော့အဟုတ်လို့ပြီးတော့လော်ဘီတွေဒီအနီဘက်အချမ်းပါလေ။ဒါကျွန်တော်တို့ဆိုရင်အနီလည်းမဟုတ်အစိမ်းလည်းမဟုတ်နော်။ပြည်သူစစ်ပဲဘယ်ဘက်မှကျွန်တော်တို့မဝင်ထားဘူးဘယ်ပါတီမှလည်းဝင်လာမှမရှိဘူး။ဘာဖြစ်လို့လဲ။ပြည်သူဆိုတဲ့အရာတာကိုစားခြင်း။အဲ့ဒီအရာတာနေရာမှာနေခြင်းလို့ဘာလို့ဆိုတော့ပြောပိုင်ခွင့်ရှိတယ်။ဒီစစ်လေအဲ့တော့ကျွန်တော်တို့လိုမျိုးပြည်သူတွေအများကြီးရှိတယ်။အဲ့ဒီပြည်သူတွေကလေအဲ့လိုမျိုးမဟုတ်မှန်မှန်လောက်ကျန်လီစဲနိုင်အဲ့ဘက်ကိုဘယ်တော့မှအာမပြီးတော့။ဒါကြောင့်မလို့လက်ရှိတော်လိုင်းဘက်အချမ်းကလူတွေပါဆိုတဲ့လူတွေအနေနဲ့တတိထားရမှဒီအဲ့လိုမဟုတ်မမှန်လောက်ကြံတာလို့တည်င်းမှားကိုတည်င်းအမှန်ဖြစ်အောင်เนาะအတုရောင်ပုံစံမျိုးเนาะတည်င်းသူတို့ပါပါလှီးပြီးတော့တင်တဲ့ဟာမျိုးလို့အဲ့လိုစိုက်ဝါးထဲတဲ့အရာတွေကိုမလောက်ကြပါနဲ့အဲ့လိုလောက်တာဒီကျွန်တော်တို့ကိုတန်ဖို့ကိုစွဲချရကြတယ်ဘယ်တော့မှမလုပ်ပြီးစင်းနဲ့ထင်အောင်ထင်မှလည်းမလုပ်ပြီးစင်းနဲ့เนาะစိုက်ထီယိုလေးဖះကိုဘူးတယ်မဟုတ်တယ်ဒါစိုက်ထီယိုလေးဖះရှင်းပြရမယ်တင်တဲ့ကပ်ချင်မာတယ်ဟောတာကိုဓာတ်ပုံမင်းတင်တင်ဗီဒီယိုပဲတင်တင်ကပ်ချင်မာတစ်ခါရေးထားရမယ်နော်စိတ်ထီယိုကြီးမဟုတ်တာစိတ်ထီယိုလေးဖေမကြခင်စိတ်ထီယိုကြီးကဖူးရတော့ရပြီဟုတ်တယ်မလားဒါကြောင့်မလို့ကိုတန်ဖို့ကိုထိမ့်ပေးကြပါလို့မေတ္တာရက်ခံပါတယ်ကျွန်တော်ဆရာလောက်တာမဟုတ်ဘာဖြစ်လို့လဲဒီဟာကိုတော့ကျွန်တော်ပြက်ပြက်တတကန့်ကွက်တယ်ဆိုတာအခုခင်မှာမဟုတ်ရွေးတော့ဝက်ကာလတည်းကကျွန်တော်တို့အရင်ခက်ကကျွန်တော် Facebook တုံးတယ် Facebook မှာနိုင်ငံရေးနဲ့ကိစ္စတဲ့ဒီလိုအရင်ခက်တွေက Facebook ကိုစာဖတ်တဲ့လူဆိုရင်တိပါလိမ့်မယ်အဲ့အဲ့စာဟုတ်ကဲ့အောက်မှာညာဘက်တော့မှာကိုစီဆိုပြီးတော့အနောက်ကအဆက်50နဲ့ဆိုင်းပါအဲ့ဒါကျွန်တော်ရေးတဲ့စာ။နောက်ကျွန်တော်တင်တဲ့တည်ရင်းမှားတင်မှုတဲ့တစ်ခါလားနှစ်ခါလားမသိဘူး။ချက်ချင်းကျွန်တော်ပြန်တောင်းမှန်။ဘာဖြစ်လို့လဲ။အဲ့ဒီကျွန်တော်တို့ရင်ဆိုင်နေရတဲ့အောက်တန်းစားတွေနဲ့တဒ
န်းတဲ့အဖြစ်မခံနိုင်ဘူးကျွန်တော်တို့တင်လိုက်တဲ့တဖြစ်ကျွန်တော်တို့ပြောလိုက်စကားကြီးမှန်ကန်နေရမယ်တိကျနေရမယ်မဟုတ်တာကိုအဟုတ်လို့ပြောလိညာလီစဲဝါရပြတ်တဲ့အရာလုံးဝမရှိစေရဘူးအဲ့ဒီတန်ဖိုးကဘာနဲ့မှလဲလို့မရဘူးကြိုက်တဲ့ချိန်လားမျက်နှာချင်းဆိုင်ဒဲပြောလို့ရတယ်အဲ့ဒီတံခိုးကိုကျွန်တော်တို့ပဲအချမ်းကလူတွေတော်လှန်ပြည်သူအားလုံးထိမ့်သိမ့်ပေးကြပါလို့တိုက်တွန်းပါလေတော်လှန်နေတဲ့ပြည်သူတွေအားလုံးကလုံနေတဲ့လူတွေကျွန်တော်လုံနဲ့ကျွန်တော်လက်မခံပါနဲ့ကျွန်တော်ဆရာလုံးညွှန်းတာမဟုတ်တော့ဘကတိဖြစ်တဲ့အရာကိုပဲကိုယ့်လူအချင်းချင်းနေအောင်တတိပေးတာပဲရှိတယ်အဲ့ဒီလောက်ရက်ကိုကျွန်တော်လုံလာလဲကျွန်တော်လက်မခံနဲ့ကန့်ကွက်ပေးကြပါဘာဖြစ်လို့လဲတံခိုးရှိနေခြင်းလို့ကိုယ့်ပဲအချမ်းကလူတွေကိုတံခိုးရှိနေခြင်းလို့ဟုတ်တယ်မလားတတိကိုလိန်ညာပြီးတင်စရာမလိုဘူးအမှန်ကိုအမှန်တိုင်းသိရပြီဗျကျွန်တော်တို့လိုချင်တာအဲ့ဒါပဲဤကိုကျွဲလောက်တာကိုကျွန်တော်တို့တိုက်နိုင်ရလက်ရှိစစ်ကောင်စီနဲ့เนาะစစ်ကောင်စီပေါ့เนาะဒီချိန်ဆိုအရင်ခေတ်ကတော့စစ်ကောင်ဆောင်ပေါ့လက်ရှိစစ်ကောင်စီတွေနဲ့စစ်ကောင်စီအားပေးတဲ့ဘောမတွေဟာဤကိုကျွဲလောက်ခိုင်းနေတာပြည်သူเนาะဘာလို့ဆိုတော့အမှားလူတွေကမှားတာကိုတစ်ခါတော့ကြားရင်အာမဟုတ်ဘူးငြင်းကြလိမ့်အဲ့ဒီတစ်ခါနေနှစ်ခါတော့ကအချိန်ချင်းကြားလိုက်မငင်းတော့ငြိမ်ဝေါအဲ့တော့အချိန်ချင်းရနေထက်ချင်းတည်းလဲကြားလာပြီဆိုအဲ့ဒီအမှားကြီးကိုအမှန်လို့ထင်ဖို့နားရင်တဲ့အဆင့်ကနေလက်ခံတဲ့အဆင့်ထိရောက်ဖို့ဒါကိုစစ်ဒီအာနာရှင်တွေကခက်ဆက်ဆက်ရင်ထက်လာနော်အရင်ခက်တာဆိုရင်တပုံပေါ့နော်ကရင်ငပွေးတို့တပုံတို့စတဲ့စကလုံးတွေဟာအဲ့လိုရင်ထက်လာခဲ့တာအဲ့တော့အဲ့ဒီခက်မှာကျွန်တော်တို့အတောင်းတားအရွယ်တွေခက်မှာတပုံလို့ပြောလိုက်ဘဒုကိုမြင်ဒီနေ့ခက်တပုံလို့ပြောလိုက်ပြည်သူတွေကမြင်သေးတယ်အဲ့ဒါဟာဆိုရှယ်မီဒီယာခက်ကြောင့်ဘာလို့ဆိုသူတို့ရဲ့စိုက်ဝါထက်တာကိုအထက်ခံလို့မရတော့အဲ့ဒါဒီဘာလဲကျွန်တော်တို့ဘက်ကမှန်မှန်ကန်ကန်တရင်ပြန်ထောက်ဖို့လိုတယ်ဒါကြောင့်မို့လို့လက်ရှိတော်လှန်ရေးမှာအဖက်ကရန်သူကြောက်ဝါအောင်ရန်သူတွေးပြက်သွားအောင်ကျွန်တော်တို့မီဒီယာဖိတ်နဲ့လုပ်ဖို့လိုအပ်တယ်ဒါပေမဲ့မဟုတ်တာကိုအဟုတ်လုပ်ဖို့မရှိဘူးမှားတာကိုအမှန်လုပ်ဖို့မရှိအမှန်ကိုအမှန်တိုင်းပြည်သူသိအောင်မလုပ်ဖို့ရှိကျွန်တော်တို့ဘက်ချမ်းအဲ့ဒါမှကျွန်တော်တို့ဘက်ချမ်းကလူတွေအားလုံးမှာနော်ရင်ပေါင်တန်းပြီးတော့ဘယ်သူနဲ့လာလာစာတတ်ဖို့မလိုဘူးပညာတတ်ဖို့မလိုဘူးเนาะစာတတ်ပညာတတ်တဲ့လူဆိုရင်တော့ပို့ပြီးစကားပြောတတ်တာပေါ့ဒါနဲ့ပညာမတတ်တဲ့လူတွေတင်လိုက်တဲ့တည်င်းတစ်ခုကမှန်နေမယ်ဆိုရင်သူတို့ပဲအချမ်းကောက်မင်းအောင်လိုက်ကိုယ်တိုင်လာပြီးငင်းအောင်မှမျက်နှာချင်းဆိုင်ထည့်ပြောရင်းလိမ့်ကိုယ့်ဘက်ကလူတွေကိုအဲ့လိုဖြစ်နေတာเนาะအဲ့တော့ကျွန်တော်တို့နှုတ်ကမာဒီမှန်တယ် online ပေါ်မှာလည်းတိုက်ပွဲတည်းရပဲဗျเนาะလက်ရှိ online ရေးရမြေပြင်မှာတိုက်မှတိုက်ပွဲမဟုတ်ဘူးonline မှာတိုက်တဲ့တိုက်ပွဲအင်မတန်ရေးကြီးတယ်တစ်ဖက်နဲ့တစ်ဖက်တိုက်နေကြတာအဲ့ဒီတိုက်နေတဲ့အချိန်ကအင်မတန်ပြင်းထန်တယ်အဲ့တော့ပြင်းထန်တဲ့အရာကိုအဆုံးဖြတ်ပေးမှဒီပြည်သူเนาะအဲ့တော့ပြည်သူအဆုံးဖြတ်ပေးမှဒီကိုယ့်ဘက်ကမှန်နေဖို့လို့အဲ့တော့ကိုယ့်ဘက်ကဘာလုပ်ရမလဲအီကိုကျွဲလုံလာတဲ့ဒီကောင်တွေဝါဒပြန့်မှုကိုအီကအီကျွဲဟာကျွဲကျွန်တော်တို့ကပေါ်ထုတ်တာလက်ရှိကျွန်တော်ဆိုရင်เนาะဒီထပ်ဖို့လုပ်ရင်းနဲ့လူမှုကွန်ရက်တွေတုံးတယ် TikTok တုံးတယ်เนาะYouTube channel နှစ်ခုရှိတယ်เนาะတစ်ခုကို reaction လုပ်တယ် future video supporting ကိုတစ်ခုကိုစီတင်းနဲ့အထွေထွေကိုတင်းတင်ပေးတယ်เนาะအဲ့တော့တင်းတင်တဲ့နေရာမှာအခြေခံမှန်တဲ့တင်းတွေကောင်းထုတ်ချက်တွေကိုပြည်သူတွေတိထင်တိထိုက်တာကိုပဲကျွန်တော်တင်ပေးတယ်မဟုတ်တာကိုအဟုတ်လို့ပြီးဘယ်တော့မှမတင်ဘူးရှိခဲ့ရင်လာခဲ့เนาะဒါကြောင့်မလို့အခုဆိုတာတော့ Facebook account ပေါ့เนาะကျွန်တော် Facebook account ဆိုလဲ blue map ပါပါတယ် blue map ထည့်ထားတယ်ဘာလို့ဆိုကျွန်တော်ပုံတွေကျွန်တော်နာမည်တွေနဲ့အကောက်အတုတွေဖွင့်ပြီးတော့အလူခံနေတာတွေမျိုးစုံရှိတယ်ဒါတွေပြည်သူတွေထင်အောင်ထင်မှမဖြစ်အောင်လို့ဒါကဘာမဲ့အဲ့ဒီကျွန်တော်တုံးတဲ့ TikTok အကောက်ကိုစီဆိုတဲ့အကောက်နှစ်ခုရှိတယ် Facebook အကောက် Aiming ကိုဆိုတဲ့ Blue Map ပါတဲ့အကောက်ရှိတယ်ပြီးလို့ရှိရင် YouTube Channel နှစ်ခုရှိတယ်မဟုတ်မမှန်တာကိုလုံးချက်လီစဲတင်ခဲ့တာတွေ့ကျွန်တော်ချက်ချင်းကန့်ကွက်ကြပါเนาะအဲ့တော့အခြားညီကိုမောင်နှမတွေကိုလည်းပြောချင်တာကစိုက်ကြီးရောအခုလက်ရှိပုံစံမျိုးအတိတ်ကတမင်တက်တက်တင်နေဆိုတဲ့ဟာမျိုးထင်အောင်ထင်မှဖြစ်သွားတဲ့ဆိုတာဟာမျိုးမလိုဘူးတို့ဘက်ကလုံးစီအောင်မလိုဘူးတို့တွေကစင်ပေါ်ကကိုယ့်ကိုတန်ဖိုးထားကြငါတို့ကတန်ဖိုးရှိပြီးသားမထမားနေဗျရှော့ပေးနေလို့ချီးပေးနေလို့ငါတို့ကတန်ဖိုးအဲငါတို့အယောင်မထွက်တာဒါကြောင့်မလို့တန်ဖိုးရှိပြီးသားအရာတခုကိုလိန်ညာပြီးတန်ဖိုးရှိပါလေပြောစရာအကြောင်းမရှိအဲ့လိုဆိုအလုံးတစ်ပေါက်ပေါက်မအောင်နော်ဒါကြောင့်မလို့အဲ့လိုတရင်အမားနေနဲ့ပတ်သက်လို့အချင်းချင်းတင်မှလှုပ်လိုက်လို့ရှိရင်တားဆီးပေးကြပါတို့တန်ဖိုးကိုတို့ကိုယ်တိုင်ထိန်းအောင်ရနော်တို့မြန်မာပြည်သူတွေတော်လှန်ပြည်သူတွေတန်ဖိုးဟာအလူတိုင်းမှာရှိပြီးသားပါအားလုံးဆက်လက်ကြိုးစားပေးကြပါကျွန်တော်တို့နိုင်မှဖြစ်မဲ့ပွဲပါကောက်ရိုးမီးလို့လှုပ်လို့မရဘူးလမ်းကြောင်းလွှဲပြီးတွားလို့မရဘူးမှန်မှန်နဲ့ချောက်ဖြောက်
ကျွန်တော်တို့ရှောက်ဖို့လိုအပ်တယ်အဲ့ဒီအတွက်ကျွန်တော်တို့ဇွဲလုံးနောက်ဝတိရတွေလိုအပ်တယ်တတိတွေလိုအပ်ပါတယ်အားလုံးဆက်လက်ပါဝင်ပေးကြပါလို့မြစ်တာရက်ခံပါတယ်ကျွန်တော်ဆရာလှုပ်ပြီးပြောခြင်းမဟုတ်ပါဘူးကျွန်တော်တို့ပဲအချမ်းသာလူတွေကိုအားလုံးတန်ဖိုးရှိတဲ့လူတွေဖြစ်ပဲမြင်စေခြင်းလို့တန်ဖိုးရှိတဲ့လူတွေအဖြစ်ပဲတစ်သက်လုံးရှိစေခြင်းလို့ဒီဗီဒီယိုလေးကိုတင်ဆက်ခြင်းဖြစ်ပါတယ်အားလုံးနားလည်လိမ့်မယ်လို့ထင်ပါတယ်ယေရှုတင်ပါတယ်မနေ့ကနောက်ဆက်တွင်မိဒီလာရှမ်းနယ်လေတဲ့နဲ့ပတ်သက်တဲ့ကိစ္စတင်ပြခြင်းတလို့ကြိုက်ကြည့်ဦးဖျားဖို့ PDF တွေတက်ဘူးလို့တက်ပြီးတော့ဖူးမြော်တဲ့ကိစ္စရတခတိုင်မှုနဂန်ချင်းခံရတဲ့အကြောင်းဒါလေးမျိုးပါမှာဖြစ်သွားတယ်။နောက်ပြန်မှာရှမ်းမြောက်မှာနောက်ချုံမှာအခြေအနေတွေရဇက်ပြစ်ခံတဲ့အခြေအနေရှိမှာဒီအကြောင်းအရာများကိုတရင်းနဲ့တရင်းနဲ့ကတော့ဖက်ပြီးသားဖြစ်မှာဖြစ်တဲ့အတွက်ဒီတရင်းရဲ့အခြေခံတဲ့သုံးသပ်ချက်တွေကိုကျွန်တော်လူပြကြော်ကတင်ဆက်မှာဖြစ်ပါဆောက်လိုက်ကြရင်ကြိုက်ကြီးဦးကအစားချရမေးပြဒီနေ့ဆိုရင်ဆယ်လာပိုင်းကြိုက်ကြီးဦးရဲ့ပုံလင်းရည်ရောက်လာတဲ့အခါကြတော့ကြိုက်ကြီးဦးကို PDF တွေတက်ဖူးတယ်ဆိုတဲ့ဗီဒီယိုကလစ်တစ်ခုကျွန်တော် Telegram Channel တွေကလုပ်ပြီးဆိုရင်တော့ချိန်ပြီးသားဖြစ်ပါလိမ့်မယ်အရင်ကိစ္စနဲ့ပတ်သက်ပြီးကြိုက်ကြီးဦးကို PDF တွေတက်ဖူးနေတယ်ဆိုပြီးဘောမတလီကရက်ွက်တွေမှာအလွန်လောင်မြတ်ပြီးရတခတိုင်းမောချက်ချင်းပြရခတ်ခဲ့ပါတယ်။ကြိုက်သေးရောကြိုက်သေးရောပါ။ PDF တကယ်လဲဖူးပါလေ။ဘယ်နဲ့ဘယ်အချိန်ပဲနေရမပြောဘူး။နော်။ဆိုတော့ရန်သူကိုကျွန်တော်တို့ရန်သူကိုကျွန်တော်တို့ကောင်းကောင်းချင်းချောက်နိုင်ခဲ့ပါဖက်စစ်တပ်ကိုကျွန်တော်တို့ကောင်းကောင်းချင်းချောက်နိုင်ခဲ့ပါဖက်စစ်တပ်ဟာရှုံးမှလို့ကြောက်တဲ့စိတ်နဲ့ဆုံးဖြတ်ချက်မှန်သမျှအမားအရင်းနေလှုပ်ပြီးတမိုင်းစာမျက်နှာထမ်အမေဆက်တင်ချန်ကဲရောမယ်အချင်းနဲ့ရင်ဆိုင်နေရတဲ့အခါချသူနဲ့ပူရဲတရားခံနေဖြစ်တဲ့သူနဲ့ဆက်ဆံတဲ့ကုန်ပြီးရှိပါလေဆိုရင်လူကြီးလူကောင်းလူကြီးမင်းများကိုဒီနေရာကနေတခါရဲသတိပေးလို့ကအိနေရှင်နိုင်ငံများကလူကြီးမင်းများဖက်စစ်တဟာရှုံးကိုရှုံးမှာဖြစ်ပါရှုံးမှာကိုကြောက်တဲ့စိတ်နဲ့စင်ငန်းတော်တော်အယူချိမဲ့လောက်ကန်ဆောင်ရွက်မှုတွေဟာမြမတမိုင်းနဲ့ကပတမိုင်းမှာဟစ်တလာတက်ဆိုးတဲ့တမိုင်းဆိုးကြီးနဲ့အတူကျန်ရှိခဲ့ကြပါဘာတူမှာလူကြီးမင်းတို့လက်ဆွဲနှုတ်ဆက်ခဲ့တဲ့မင်းအောင်လိုင်ဟာဟစ်တလာတဲ့ဆိုးတဲ့တမိုင်းဝင်မှုကြီးနဲ့လူကြီးမင်းတို့တွဲဆက်အဖို့ပြခံရရင်တော့နောက်တစ်ချိန်ကျောင်းတင်ရုံညွန့်နှန်းစာအုပ်တွေမှာတမိုင်းစာမျက်နှာထပ်မှာလူကြီးမင်းတို့တမိုင်းရခန့်ကြီးနဲ့တူလက်ဆွဲနှုတ်ဆက်တဲ့ပုံကြီးပါလာခဲ့ရင်တော့ရှက်စရာကောင်းပါဘာတူမဘာလို့ရှုံးမှလဲလူမြတ်ကြောင့်မင်းကစစ်တပ်ကိုပြောလိုက်ရင်ရှုံးမယ်မင်းတို့ကလေကြီးတယ်လေမလျော့ဘူးဟလာဘာလို့ရှုံးမှလဲဆိုတော့မင်းတို့စစ်တပ်ရဲ့ပညာသက်တွေနိပညာအမြင့်ဆုံးပတ်ဆက်အများဆုံးသုံးတဲ့ဌာနကြီးဖြစ်တဲ့လေဒါစခန်းဌာနချုပ်တွေကိုငါတို့ဒီချိန်ချောက်တိုက်ခိုက်နိုင်ခဲ့ပြီဖြစ်ပါအုံနောက်နဲ့တေချာစဉ်းစားမင်းထီလာလို့တက်မြုပ်အဲ့ဒီမှာရှိတဲ့ရှန်ဒဲလီဒါစကန်လို့ဌာနချုပ်ရုပ်ကိုရှုံးလိုက်ဒုံးနေနဲ့ပြစ်သွင်းနိုင်ခဲ့တယ်ဆိုတဲ့အခြေအနေကမင်းတို့ဖက်စစ်တက်ကရာလူရကန်အစစ်စင်ကအကောင်ကြီးသမင်းစားရင်တွေးကြည့်ပေါ့အဲ့တော့ရှန်ဒဲလီဒါနဲ့ပတ်သက်ပြီးဒီကနေ့နောက်ဆက်ပဲတင်ကိုကြောက်ပြောက်ဒီရှန်ဒဲလီဒါတိုက်ခိုက်မှုကိုကျွန်တော်တို့မိတီလာပတ်ကပမိတီလာခရိုင်တရင်တော့တရှင်းနေကစကိုင်းခရိုင်ဒရုန်းတပ်ဖွဲ့ညညခရိုင်တရင်ရှေ့အမြင်မပေါ်လို့တဲ့ပူပေါင်းမှာမွေတပ်ဖွဲ့များအမျိုးသားညညရေးအစိုးရကာကွယ်ရေးဝန်ကြီးဌာနထောက်ပတ်ကူညီမှုရှာထူးတော်နိပညာအဖွဲ့နိပညာပိုင်းအကူအညီရွှေလင်းယုံဒရုန်းအဒူးစစ်စင်ရင်အဖြစ်ဆောင်ရွက်ခဲ့အဲ့မှာဒုချက်ချက်ကအမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာန၏ထ
တော့ပန့်ပူညီမှုဖြစ်ဆိုတဲ့စကားရက်နဲ့ပတ်သက်ပြီးတော့ကြိုဆိုပါတယ်အန်ယူဂျီမြန်မြန်စော်ပါအန်ယူဂျီမြန်မြန်တောက်ပန့်ပြီးလေဒါစကားခံတာတို့မှန်သမျှကိုတိုက်ခိုက်နိုင်တဲ့လေဒါအထူးတိုက်ခိုက်ရေးဖွဲ့လေဖွဲ့စည်းပါလို့အထူးတန်တုံလို့ပါတပ်ပြန်ပါမင်းလာရှန်နယ်လေးနဲ့စကမ်းမှာ drone 24စီးနဲ့တိုက်ခိုက်တဲ့နေရာမှာ wire 20လေးချင်းနှစ်စီးထိခိုက်ပျက်စီးပြီးအရာရှိနှစ်ယောက်အပါဝင်အခြားစစ်ကောင်စီတပ်ဖွဲ့ဝင်ရှောင်းတန်ရာရရှိတယ်လို့သိရပါတယ်အဲ့တော့နိုဝင်ဘာလ17ရက်နေ့နံနက်ပိုင်းနံနက်စောပိုင်း၄နာရီကျော်တော့ကမင်းလာရှန်နယ်လေးနဲ့စကမ်းလေကြောင်းတက်တဲ့အရာရှိအိမ်ရာခဲယံတူလောင်ယုံလေကြောင်းထုတ်ဝေးအရာရှိရိတ်တာတမတော်အကြီးသားဆက်ယုံတစိအရာရှိရိတ်တာရေဒါစကန်နဲ့တမကူကူလိုတော်လိုက်တပ်ဖွဲ့များက drone 24စီးနဲ့တိုက်ခိုက်တာမတားရီပဲကြီးလဲဆိုရက်ကွာလေကောင်တွေကိုအရင်ချက်တွေတွေကလူမျက်ကျော်ကချက်ချက်တတိထားလို့တတိပေးပြီးသားဖြစ်ပါလူမြတ်ကျော်ပြောတာမယုံနဲ့ဆိုရင်တော့ကို့ဘဝပုံတွေးလို့နော်အခုဆိုရင်လေကြောင်းရာရှိရိတ်တာပဲလေဒတ်တပ်ဖွဲ့ဝင်ရဲ့အိမ်စာလုပ်ငန်းလိုင်းငန်းအပါအဝင်လေးစီတဲအောင်လမ်းကြောင်းတွေနောက်တစ်ခုကရေဒါစကန်တွေလက်ခံစောက်တဲ့မင်းပဲပြင်မလဲလေကြောင်းကြံဖတ်နေတဲ့ကောင်ဘယ်တော့မှမကုန်ဘူးတပည့်ခွင့်မလို့စရာအချက်ချက်ပြောပြဒီကနေ့နောက်ချိုမှာနောက်ချိုမှာပြည်တော်စုလမ်းမကြီးပင်လာရှုံးမှုစဲလမ်းမကြီးပေါ့ဗျာမန္တလေးလာရှုံးမှုစဲလမ်းမကြီးပင်နောက်ချိုမြို့နယ်တွေကလမ်းဆန်းလပိဆိုင်ကိုပေါက်900ဘုံနဲ့ကျဲချတဲ့အတွက်ယူတတလုံခိုင်စားတော့နေတဲ့ကုန်ကားသမားတွေနဲ့ပြည်သူလူထုအမြောက်အများထိကသိဆုံးခဲ့ကြရတင်းတော်ဖြစ်ပြမျိုးတွေမြောက်များစွာရှိတဲ့အတွက်လေရက်ကိုလုံးဝခွင့်မလုပ်ဘူးစကားဆောင်နေတဲ့ဟုလုံးဝခွင့်မလုပ်ဘူးစကားဆောင်နေတဲ့မှာအမှုဖန်းနေအရာရှိအကြံအချက်စစ်တီမှန်သမျှ2021ကနေယနေ့တော်လိုင်းအောင်လေးတိအမှုဖန်းနေကောင်မှန်သမျှလူရမဝင်စေရဘူးတက်တန်ခတ်မှုကိုကျင်းနေခံရခုနကျွန်တော်ပထမအစအမှပြောလို့လက်ဆွဲနှုတ်ဆက်ခဲ့တဲ့လက်တွေကချီးပေတဲ့လက်နဲ့သွေးစွန်းတဲ့လက်ကြီးဖြစ်နေတဲ့အပြင်ထပ်ပြီးဘူရဲတရခံပြတယုတ်ကကမ္ဘာမှာတမိုင်းရဲ့တရခံပြပြင်ရှိမဲ့မင်းအောင်လိုင်းကိုကူညီတဲ့အနေနဲ့ရှင်ဖြူဂိတ်မူဆဲရှင်ဖြူဂိတ်ကိုပိတ်လိုက်ထပ်ပိတ်မန္တလေးဘက်တောင်ကြီးဘက်ကိုကုန်ပစ္စည်းတဲတော်တွေကိုပိတ်လိုက်ပြီးရှမ်းမြောက်ကိုဖြက်လေးပြက်စတင်ဆောင်ရွက်နေပါဒီဖြက်လေးပြက်ဟာစစ်တပ်ကဆောင်ရွက်တာကိုကျွန်တော်တို့ကသိပြီးသားစစ်တပ်ကိုသည်မြန်မာစစ်တပ်မင်းအောင်လိုင်းစက္ကစဖက်စစ်တပ်စစ်မျိုးစစ်ရယ်စစ်ကြံစစ်ပြုတ်မှန်သည်မတိုင်းပြည်အပေါ်မှာကျေးဇူးမူလတော်ချူစီရမရှိခဲ့ဘူးဆိုတဲ့စကားအတိုင်းပဲ1960ကစယနေ့အချိန်ထိရုံမှာရက်ဆက်ခဲ့တဲ့အခြေအနေတွေနဲ့ဖြက်လေးပြက်ရေပြက်မီးပြက်လက်စစ်မီးပြက်အင်တာနက်ပြက်ဖုန်းပြက်စာရိုက်ရိတ်ခါပြက်ရိတ်ခါလမ်းကြောင်းပြက်ပေါ့ဗျာဖြက်ပေါင်းမြောင်များစွာနဲ့ဖြက်တာကျွန်တော်တို့ခံစားသိရှိပြီးသားဖြစ်တော့တော့တယုတ်ပါလိုက်ကူညီပြီးဒီပြလေးပြပိတ်ဆို့မှုပေါဝင်ဆောင်ရွက်နေတာပူတွဲတရခံအဖြစ်ရောက်ရှိစေမယ်ဆိုတာကိုတော့တရုတ်နိုင်ငံကလူချင်းများများအတူတတိချက်ပါလို့ကျွန်တော်လူမြတ်ကျော်ဒီနေရာကနေလေးစားစားပြောကြားလို့ပါတယ်အဲ့တော့တရုတ်စင်ကျူကမန္တလေးတောင်ကြီးကပစ္စည်းတွေတဲတော်ကိုပိတ်တဲ့အပြင်ရက်ဆောက်ဘာထုတကြောကနေပြီးတော့ကုန်ကားတွေလုံးဝပေးမဖြတ်တော့တဲ့အခြေအနေနဲ့ရှမ်းမြောက်တခွေက DNA MNDAA တို့ထိတ်ချုပ်တာ sorry A ပပောင်း DNA MNDAA MNDAA ဗီဒီယိုအစရှိတဲ့ပူပေါင်းတက်တွေထိတ်ချုပ်ထားတဲ့နေမီရီကို
နေမီတွေကပြည်သူတွေကိုအငတ်ဘေးဆိုက်အောင်စတင်ဆောင်ရွက်နေဆိုတဲ့ကြောင်းကြောက်ကြလို့ပါတပိမာတဆက်ဆက်တွေမှာကျွန်တော်ဟိုတရက်ကလည်းပြောခဲ့တယ်ဒရုန်းတွေတိုက်ခိုက်ဒရုန်းတွေတိုက်ခိုက်မှုတွေလာတော့မယ်လို့ကျွန်တော်တတိပေးလို့မဆုံးခင်ပါပဲမုံမောင်းမြုပ်ရဲ့ကိုဒရုန်းအကြီးစားစိတ်စည်းတက်မနေနဲ့တိုက်ခိုက်မှုတွေဆောင်ရွက်ခဲ့ပါဒါရီကတော့တရေမှာဖန်ပြီးပြီးတွေ့တယ်ကျွန်တော်အကျေတဝင့်မပြောတော့ဘူးအဲ့တော့မလာဆက်ကစားရန်သူဟာသူ့ရဲ့အားနည်းချက်ကိုချက်ချင်းပြင်ဆင်ပြီးစစ်စင်ရေးတပြန်တိုက်စစ်ဆင်ရွက်ဖို့ဆောင်ရွက်နေတာကိုကျွန်တော်တို့လုံးဝမမေ့မလျော့မပေါ့မဆပဲလုံးကြရမှာဖြစ်ပါတယ်ရန်သူဟာသူ့ရဲ့အားနည်းချက်ဖြစ်တဲ့ရှမ်းမြောက်စစ်ပွဲကြီးမှာရှုံးနေသွားမှုဟာဒရုန်းတိုက်ပွဲတွေကြောင့်ဒရုန်းစစ်စင်ရေးတွေကြောင့်ဖြစ်တယ်ဆိုတာကိုသိရှိတဲ့အတိုင်းအခုဒရုန်းနဲ့ပတ်သက်ပြီးသူဟာတရဇက်တဏ္ဍပေးတာတွေတဏ္ဍတပ်တွေကိုဒုံးတဏ္ဍပေးတာတွေဒုံးတွေထောင်အချီဝိန်မှုတွေတရုတ်မှာဒုံးဆက်ယုံသွားတည်လာပြီးပြည်တွင်းမှာဒုံးဆက်ယုံထောင်မယ်ဆိုတာမျိုးတွေဆောင်ရွက်နေတယ်လို့တပတ်မှာပြည်သူစစ်မှုထမ်းဥပဒေခေါင်းဆောင်အောက်ကပေါ်တာဆွဲပြီးစစ်အင်အားကိုဖြည့်တင်းနေလျက်ရှိပါဒါကြောင့်မို့တော်ရင်တပ်တွေဟာမမေ့လျော့မပေါ်မဆပဲအရှိကတရင်းနေကဘူးမိတိလာရှမ်းနေလေတဲ့လို့လေဒါစကန်ဖာနာတို့မှန်သမျှတမင်းချမ်းချမ်းတိုက်ခိုက်ကြရပါဒါရီရှိပါဒါမြင်မှာဒီနေ့ PNL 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 တွေပူပေါင်းပြီးတွင်းငယ်ကိုဒိတ်ပတ်လိုက်ပါတွင်းငယ်ဟာ3လမိဘတိုက်ခိုက်ခဲ့ရတာဖြစ်ပြီးတက္ကသိုလ်73ဆိုတာကတက်ချက်ကြီးနေချင်ရင်တင်တန်းကြောင်းတက်မတော်တမ်းမြင့်နေချင်ရင်တင်တန်းကြောင်းလို့ခေါ်တာပေါ့နော်ဘုဂုတ်တမိတ်ကျင်းလမ်းပိုင်းမှာရှိပါတယ်ပိတ်ဆို့ထားတာ3လနီးပါးရှိပြီအဲ့ဒီပတ်ချာလေကတွင်းငယ်တမိတ်ကျင်းနဲ့ခုနှစ်မိုင်ကြောက်ကြီးကိုလည်းတိမ့်ပိုက်နိုင်ပြီး PL နဲ့ TNL တို့ကူပေါင်းတိုက်ပွဲဝင်တိမ့်ပိုက်ချက်နိုင်ပါတွင်းငယ်လမ်းတစ်ခုလုံးကိုထိန်းချုပ်ထားလိုက်ပြီးတက္ကသိုလ်အမှတ်73တက်မတော်တမ်းမြင့်လေးချင်းအကြောင်းလည်းဝိုင်းရံပိတ်ဆို့ထားတာ3လရှိပါတယ်ဘုဂုတ်တမိတ်ကျင်းလမ်းပိုင်းခလာရတလေးရှိပေါ်တော်လမ်းဆုံးတို့ကိုတီအန်အလီနဲ့ပီအလီပူအောင်တက်များကထမှန်သိမ့်ပိုက်ထားလိုက်ပြီးဖြစ်တယ်လို့ကချင်ဘက်မှာလေဘူတာဟုခရိုင်ကဥဒန်ကွန်နာဥဆောင်ပြီးခေါလံဘူးဒေတာပြည်သူစစ်တွေ KIA လက်နက်ချောင်းအဲ့ဒီတော့ခေါလံဘူးဒေတာတစ်ခုလုံးကိုကချင်လွတ်လိုက်ရင်တက်မလို့ KIA ကအပီးသိမ့်ပိုက်ရရှိသွားပါတော့တန်တူမှာချင်းပြည်နယ်မှာလေပလန်မှာယန်စကမောထွေဘောပလောအတန်အောင်မမြင်နိုင်ပဲရရှိသွားပြီခလာရနှစ်ချောက်ရှစ်တက်ပဲတီတီချံပြီးဘန်ကာရီရဲ့တိပေါ့နေလို့တရားလက်နက်မချရင်တော့ခံပြစ်တဲ့ကောင်တွေတော့အရှင်မထားဘူးလို့ဒီနေရာကနေတခါတည်းပြောလိုပါတယ်ခလာရနှစ်ချောက်ရှစ်မှာအမှုထမ်းနေတဲ့ရရှိရကအချက်စစ်တွေမိသားစုဝင်တွေဒီဗီဒီယိုကြည့်ကြရင်ခင်ဗျားတို့ပီတာဇုဝင်ဖို့ဖုန်းဆက်ပြီးလက်နက်ချအမြတ်ခံနိုင်တော့ခံကြည့်အရှင်မထားတဲ့အတွက်မိသားစုနဲ့ပြန်ဆုံးခြင်းရင်လက်နက်ချအမြတ်ခံပါမနေ့ကတော့အာရကတက်တော့အင်းအင်းထန်နောက်မှကတဝိုက်နောက်မှလည်းစစ်ထံတို့တဝိုက်ကတက်တွေကဘုံမှုဘုံလေးအပါဝင်300ကျော်လက်နက်ချအမြတ်ခံခဲ့ပါလက်မကြောင့်စိုးမင်းကမစုံတမ်းခံစင်းနဲ့မင်းတို့လက်နဲ့မချနိုင်ရအောင်တိုက်လို့အမိတ်ပေးအပြီးမှအတော်များသွားပါတယ်300လောက်လက်နဲ့ချပါတယ်ဒီနေ့နောက်ဆုံးအခြေအနေကိုတော့ကျွန်တော်အရကတ်တော်စီကအရကတ်တော်နဲ့ပတ်သက်တဲ့ training ကိုလိုက်နေစုဆောင်းဆဲပါ why sorry I'm some dealing ပြစ်ချလိုက်နိုင်ကြောင်းလို့အရကတ်တော်ကြီးကအတည်ပြုလိုက်ပါအမ်ဆမ်ဒီလေရင်လေးစီးနဲ့လူနာတွေလာတဲ့တယ်ရိတ်ခါတွေလာချတဲ့အချိန်မှာလေးစီးလုံးကိုလိုက်ပစ်တာဖြစ်ပါတယ်တစည်းအမိကိုထိမှန်ပြီးရိုးတော့မှာပြတ်ကြပါတယ်ဒါလည်းတိကျပြောပြီးသားကိစ္စအဲ့ဒီမှာတစ်ခုထူးခြားတာကမင်းတော်ပြောဖို့တိန်းလုံးကရရှိထားတဲ့လေရင်ပစ်စက်တနက်အကြီးစားတနက်တော်တော်အလုံးလုံးတည်းတရားတောက်ပြမှာ wifi တွေအမြောက်အများနဲ့လေရင်ကွင်းတကြောလုံးကို wifi နေတဲ့အကောင်ထောက်ထားတဲ့အခြေအနေမျိုးလေတွေ့နေရတယ်အနောက်ဘက်တိုင်းစစ်ဌာနချုပ်ကိုစစ်ရဲ့ဥတီယာ၃ခုစစ်ကြောင်း၃ကြောင်းနဲ့
ထိတ်နောက်အလဲဝင်ဆောင်စစ်စကားနဲ့ပြောရင်ဝင်ဆောင်နောက်ပိုင်းတိုင်းစစ်ထာနောက်ကျအာအကတ်တတော်ကြီးကအသိပတ်လန်းနိုင်ပြီဖြစ်ကြောင်းဆိုတဲ့သတင်းကိုတော့ကျွန်တော်တို့အားရဝမ်းသာဆောင်ရနေစေပါတိတ်ကိုတိတ်နိုင်နိုင်နေလို့ရုပ်ကြည့်ပါဆိုတော့လက်ရှိတုံးတမ်းဆွေးနွေးမှုတွေအချက်ကိုကြည့်ရရင်ကျွန်တော်တို့ကမဟုတ်တယ်မှာဒါမုံနာကစဆောင်းစုံခဲ့သူတောင်တန်းဒေသများဒိုးစစ်စင်မှုကိုအောင်မြင်သွားခဲ့ပြီးအခြေအနေကိုရောက်ရှိလာပြီးဒုတိယလိုင်းဖြစ်တဲ့ပထဝီတိုက်ပွဲရအရေးပါတဲ့မြို့များကိုပထဝီစစ်ပွဲရပထဝီဝေရအရေးပါတဲ့မြို့များကိုပိတ်ပတ်ခြင်းကန်စင်ဂျူဟာမြောက်မြို့များကိုပိတ်ပတ်ခြင်းစင်ကိုကူလူဝင်ရောက်လာခဲ့ပြီဆိုတဲ့အကြောင်းတိတိကျကျပြောကြလို့တော့နောက်ဆုံးလိုက်ရတော့ညုပြဒိတ်တများကိုထိုးစစ်ဆင်ခြင်းဆိုတာဖြစ်ပါအဲ့တော့မကြခင်မှာစင်တာဆိုတဲ့ဘဟုအုံချုံမှုဘဟုအာနာဘဟုချက်ကိုဝင်ဆောင်နိုင်ဖို့အချက်တစ်ချက်ပဲလို့ပါတော့အဲ့ဒါဟာစကိုင်းမကွေးကအများပေါ်မှာအင်အားစုတွေတပေါင်းစုတော့ဖွဲ့ပြီးတပေါင်းစုအနံတော့အောက်မှာခေါင်းဆောင်ကတစုရဲနဲ့ညီညီညွတ်ညွတ်နဲ့ထိုးစစ်ဆင်နိုင်တော့အနာကိုချက်ကိုကျွန်တော်နေပြီးတော့မန္တလေးနေပြီးတော့ဆက်ရှိရနေရတယ်ထိုးစစ်ဆင်ဝင်ဆောင်နိုင်ပြီးနောက်ဆုံးလိုက်ပြတဲ့မျိုးပြဒေတာများတို့ထိုးစစ်ဆင်ခြင်းကိုအပြန်ဆုံးရောက်ရှိလာဖြစ်ပါဒါကပြောတာလွဲ့ပါတယ်လက်တွေ့လောက်ရခက်ခဲတဲ့အတွက်အချင်းကနာပေးတိခံပြီးပြည်သူလူထုကတမန်ကြီးတက်တွေကိုနွေ့နွေ့ထွေးထွေးနဲ့မြစ်တော်တွေပြီးနှွားပြီးကုလက်အားဖြစ်ဘူးငွေအားဖြစ်ဘူးကုနီးချင်းမြောင်များစွာတဲ့ကတော်လန်ရေးကိုကုတော်လန်ရေးကိုသူဒီတက်တက်ပြီးအရှင်မြင်ရင်တော်လန်ရေးမှာအတူပါဝင်ပြီးအောင်ဘွဲကိုအတူကြားရင်ကြားရအောင်ပြောရင်အဝေးရရင်လပိစာတူတယ်ဒီညလောက်ပါပဲအားလုံးကျေးဇူးတင်ပါ